Samena Nikoko, Na Purizada Pesiva Na Purizada Pesi, Nulon in Purizada Pesi, the Pinsokara Bona, Puti Kamata in Pidere. I say Pinsokara Bona, Purizada Pesidiadi, Pesidiaga, in Pinente Yo. Yoga ho, in Pinita Sumo, Japan Kega, in Pinita Yom Ho, in Pinne Biro, Tia Kaimati Mada Yoga Ashime. Now, Tia Kaimati Biro, the Yoga Pelwater Yomo Dibene, 2 year, Pisoban, Tia Kai Kala, Tini de Kalamabe, Nauma Pitware Nao, Jesubuma. No? Yin Pinita Yo to the Kajara Kajaro, General Boa Asa, Pretandi. Pretandi Shima, Yopit and Peter no Pioba Mishu. Machida de Jamolo, ne Buddhisa Pisidi, the Mabe Peter, Potima Pite. Nuloma, a Kauka, Patayan, a Kauka, Kala, Artisolution, Pretandi Kala, Poti Kala Kaute. Or Tua Baba Commoners, Poti Kala, Cockers, Pretandi Kala, Nuloma, Cocker at the portion. No? A Pisidia Puria, Yokman needed. Yomani, General, the Pesopa Natamata Lucian Baube Kaulamale. Nan the Pesopa Nani Kaulama, Kaula Vido, a Nuloma, Toda things are Toby Homa. Homa to the Kajaro, General Yomapala gave. No? Purizada Pisidi, a Yimpite Yoga, Pisidia Manime, Tia Kai Kala, 2 year Pesopa, Tia Kai Kalamave, no much him now with Jesupume. Although Yo Loka Nepata Kajaro, Dua Pane Petame. Pinsaon e Petame, so 2 Malopina in Ara Palace, Stu or Kara, Satu Rosra Arupa Arupa, Diacoma Pala, a bow. Urizadadi, Yo Loka Nepata Jamulo, Pinsokara Boma Bepime, Pinsokara Boma Bepime, or Diacoma Arupa, so there, Satu Okara Mapalao. Now, Purizadadi, in Pinita Yoshia method of Pretandi or Tauki method, Pretandi in Pita Yosua, no Kaulumia. Kaulumia de Katamotue, Kaladi, Puti Kala, Puti Pretandi in the Macanda Liva, Puti Pretandi in the Macanda Liva, or the Nuloma Bamacauke, Pretandi in the Macanda Liva or Macauke. No? As a Lucian. Buddhizada, Tatidi, Aramana Buddhizada, Tahada Buddhizada, Buddhizada, Limun, Hutu Buddhizada, Ayashita, Aramana Abu or Macabau, a Hutu Buddhizada, O Kaume, Kaude Kajaros in Pisidiaga, Yo, Pisopandiaga, Na, Kaulametia, Name Palame, 2 year Pisopanatama, Name Palame, so do she, Pisanema Pari Palamle, Yode, Golum Palam. Yode Golum Palame, Buddhizada Pisitiaga, Yo, Pisopandiaga, Na, Pisopan, Topido, Sawada, a Nuloma, Toda Tincha Tolide, a Nuloma Pada Diago, Pisanema Piancaude. Pisanema Piancaude, so I could not call me Pisanema, Yo Golum Pala. No? Dima Caucade now, Pianton Tachi Mesodocine, Pinsokara, Boma, Patadas, I say up below she there. Aruba, we can be a Maso, she sang our no? She sang our shime. Pinsokara Boma Pata to the Kaja, she sang our shime. Pinsokara Boma Pata, so to walk around to Mapio. So to walk around Mapio Kaja, so to walk around Bill Yamone. Pisanema, Pisana, so to walk around Segapalo shime. The Sidu Okaraga, Lise Chowshim. No? Dina Coupon, Tia Jojo, Mamma no? Dimaga, Pinsokara, Pata say, Dimaga, Sidu Okara, and Pata say. No, Dimajaro Kala Apie, Potima Hore, Potima Hore to Pretani with Nina, Pretani Pau, Pretani Maparaka, Pretani Apama Shimne, no? As Russian, 2 year Yatia, Purizada PCD, Pisiga, Yo. Tuyat yoga, Pisiga yo, Pisopangana. General Pisopana the Mao where you be or Sawada whipping a nulon, Toda Tincha Tome solution, Sawada a nulon, Toda Tincha ma Yopala, Mapau. Pisopama Mapatia, Pisanate to a mess with a Kaja Yoga Pede Yomane, Pisanate Toda Tincha Yom. No? Nodega, Dima took the Nandiade, Purizada di Pinso poverty, Miran Pure. No? Pinso water, Sisanga. These are Pinso Sisanga Suranego, Satu Mapio, Satu Mapio Kaja, Satu water the Arupa Machine, Pisane machine. Now, Tima, Purizada di poverty with the Tipiade, Surekaja, Pretanigo,
မပြအပရိသတ်နေရာဘာမှရှိမလဲပစ္စနိတ်မှာရှိမယ်အဲ့ဒီတရားကိုမူတည်ပြီးတော့ကျွန်တော်တို့ကသင်္ချာထုတ်ကနော်သင်္ချာထုတ်ကမယ်ဆိုတဲ့အခါကျတော့စာမျက်နှာ299ကိုတွားမယ်နော်အနုလုံတွင်ပုရိသတာပစ္စည်းသည်ပင်စောကာရဘုံ၌ပုဝတိအခါတာမာတာနှင့်ဖြစ်သောစိတ်ပေါင်း85ခုနံတရားများရခဲ့ပါတယ်ဤပစ္စနိတ်တွင်နံတရားများမှာအရူပဘုံ၌ဖြစ်သော46ခုနှင့်ပင်စောကာရပရိသန္တိနမခန္ဓာရုပ်တရား9မျိုးလုံးရပါမည်စေတစာယုတ်သည်ကုသိုလ်ပြုသောကုဗျာအကုသိုလ်ပြုသောအကုဗျာအစိတ်ပေါင်းနမခန္ဓာအစိတ်ပေါင်းမဟာဘုံနှင့်တကွာဖြစ်သောကုဗျာဗျာအကုဗျာဗျာဖြစ်လာမယ်ဒီရုပ်တွေနဲ့ပတ်သက်ပြီးသင်္ချာပနဲ့ချက်ထွက်လာမလဲရုပ်ကထွက်လာပြီးဆိုရင်သေချာပေါက်ပံပြ5ချက်ထွက်လာမယ်နော်ပံပြ5ချက်ထွက်လာမယ်ရုပ်ထွက်လာပြီဆိုလို့ရှိရင်ပံပြ5ချက်ကုသလပရမှာကုဗျာအကုသလပရမှာအကုဗျာဗျာမှာဗျာဗျာကုဗျာဗျာအကုဗျာဗျာဆိုရောတေချာတာကရုပ်ထွက်လာပြီရုပ်တွေစုံလာပြီဆိုလို့ရှိရင်ပံပြ5ချက်ပါလာမှာပဲနောက်ပြီးတော့ဒီမှာအရူပဘုံ၌ဖြစ်သောစိတ်တွေပါလာပြီအရူပဘုံ၌ဖြစ်သောစိတ်တွေပါလာပြီဆိုလို့ရှိရင်အဲအရူပဘုံ၌ဖြစ်သောစိတ်တွေမှာအရူပဘုံမှာအကုသိုလ်ရှိလားရှိတယ်ကုသိုလ်ရှိတယ်နော်ဒီကုသိုလ်တွေကရူပဘုံကျွန်တော်တို့ကာမဘုံမှာဖြစ်များတဲ့ကြောင့်မလို့ကာမစိတ်တွေပြောရဲဆိုပေမဲ့အဲဒီစိတ်တွေကအရူပဘုံမှာလည်းဖြစ်မှာပဲအရူပစိတ်တွေကအရူပဘုံမှာဖြစ်များပေမဲ့ကာမမှာလည်းကျင့်ရနိုင်တာပဲအဲ့ခါကြတဲ့ခါကျတော့ဒီမှာကုသိုလ်ပါတဲ့ကြောင့်မလို့အရူပဘုံမှာဖြစ်တဲ့နံတရားလေးတွေပါလာမယ်နော်အရူပဘုံမှာဖြစ်မဲ့နံတရားလေးတွေပါလာမယ်ဆိုတဲ့ကြောင့်မလို့အဲ့မှာသင်္ချာရကုကုဆိုတဲ့သင်္ချာသည်အရူပဘုံအတွက်သင်္ချာလေးဖြစ်သွားတာပေါ့နော်အဲ့ကြလို့ရှိရင်ကုကုဒီအရူပေသေးနဲ့ထည့်ဟောပြမယ်ဆိုလို့ရှိရင်အရူပဘုံမှာဖြစ်မဲ့နံကိစ္စလေးတွေပါလာမယ်ကုကုတင်ချာအကုတင်ချာဗျာဗျာတင်ချာမှာအဲ့လေးပါလာမယ်ခုနကကျွန်တော်ကပံပြ5ချက်လို့ပြောတယ်ပံပြ5ချက်ပံပြ5ချက်ကအခုအရူပဘုံမှာဖြစ်မဲ့ဒီ46တရားဖြစ်မဲ့တင်ချာကဘာတင်ချာတွေဝင်လာမလဲဆိုရင်ကုကုဝင်လာမယ်အကုဝင်လာမယ်ဗျာဗျာဝင်လာမယ်အော်ဒီပံပြ5ချက်ကဒီ3ချက်ကပေါင်းရင်ဘယ်နှချက်ရမလဲ9ချက်ရနော်ဒီဗျာဗျာကဘယ်တဲဝင်သွားမလဲဆိုရင်ပံပြတဲဝင်သွားမယ်လေပံပြ5ချက်ကကုဗျာအကုဗျာဗျာဗျာတော့ဒီမှာပါပိတာဖြစ်သွားတယ်နော်အဲ့ဒီကကျတော့ကျွန်တော်ပေါင်းပြီးခေါ်ပြလိုက်တာဟောနော်ဗျာဗျာကုဗျာဗျာအကုဗျာဗျာအဲ့မှာသင်္ချာပါသင်္ချာပေါင်းမယ်ကုပေါင်းမယ်အကုအောင်မယ်အဲ့ဆိုလို့ရှိရင်ကုသလပရမှာကုဗျာအကုဗျာဗျာဗျာကုဗျာဗျာအကုဗျာဗျာဆိုပြီးတော့သင်္ချာ9ချက်သွားမယ်နော်သင်္ချာ9ချက်ဆိုလို့ရှိရင်အရူပဘုံနဲ့ပတ်သက်တဲ့စိတ်လေးတွေကိုတစ်ချက်ထပ်စဉ်းစားအောင်သုဒ္ဓသင်္ချာရကုသိုလ်အရူပဘုံနဲ့ဖြစ်တဲ့ကုသိုလ်အရူပဘုံနဲ့ကုသိုလ်ဆိုလို့ရှိရင်မဟာကုသိုလ်အရူပကုသိုလ်အထက်မဲ့3ပါးအဲဆိုရင်အလုံးပေါင်းဘယ်နှခုရှိမလဲဆိုရင်15ခုမဟာကုသိုလ်ရှိနောက်ကအရူပကုသိုလ်4အထက်မဲ့3ပါးဆိုရင်ကုသိုလ်က15ပါးဖြစ်မယ်နော်အရူပဘုံနဲ့ဖြစ်တဲ့လောဘမှုနဲ့မောဟမှုဖြစ်တယ်ဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲ30ဖြစ်မယ်နော်အရူပဘုံမှာဒေါသမှုတော့မဖြစ်ဘူးနော်နောက်တစ်ခါအဗျာကတတရားအရူပဥပ္ပတ်4မနောဒရဝိဇံမဟာကရိယာ8အရူပကရိယာ4ဖို့4အဲ့မှာတော့ဖို့ကတော့4ဖြစ်တယ်နော်အရူပဘုံမှာသောတပတ္တိမဲ့မဖြစ်တော့ဘူးအောက်မဲ့ထက်မဲ့3ပါးတော့ဖြစ်မယ်ဖို့ကတော့4ပါးလုံးရှိမယ်ဘုံစိတ်ရအရာနော်ဘုံစိတ်ရဖို့4ပါးလုံးရှိမယ်မက်ကတော့အထက်မဲ့3ပါးပဲရှိမယ်အဲ့တော့ဝိပက္ခရိယာအနေနဲ့က21ရှိမယ်အဲ့တော့အလုံးပေါင်းအရူပနာအတွက်ကအရူပေတရာယ46ရှိမယ်46ကိုကုသိုလ်နဲ့ပတ်သက်လာလို့ရှိရင်15နဲ့ဟောရမှာပေါ့အကုသိုလ်နဲ့ပတ်သက်လာရင်30နဲ့ဟောရမှာပေါ့နော်ဒါမဲ့အရူပေလေးထည့်ဟောရမှာဒီတရားနန္ဒမတရားတွေကအရူပဘုံတွေဟောတယ်ဒီလိုလေးသိမယ်နော်ဒီမို့ဆိုရင်အရူပေမပါလို့ရှိရင်ဒီဟောတဲ့တရားတွေကကျွန်တော်ပြင်စောဟောမှာလည်းဖြစ်နိုင်တယ်စတုဟောမှာလည်းဖြစ်နိုင်တယ်အခုကကြာတဲ့အခါကျတော့စတုဟောတတ်ပဲဆိုတော့ဘယ်ဘုံတက်ပဲပြောတာလဲအရူပဘုံတက်ပဲပြောတာအရူပဘုံစိတ်ရက46ရှိမယ်နော်ဝိပကနိဝိပါကပြကတိကရိယာပြကတိခန္တီပရိစ္ဆစိတ်သမုဋ္ဌာဏလူပံဝေဝိပင်းတစ်ဆက်ထပ်ထုတ်ပြရပါမယ်တဲ့စိတ်တစားရုပ်အတွက်နော်ဤဝိပင်းတစ်စင်ထပ်ထုတ်ရတဲ့ဖြစ်စာမျက်နှာ262ကိုပြန်ညွှန်ထားပါတယ်နော်ပရိသန္တိရုပ်တက်များမှာအနုလုံတဟဇာတာပစ္စည်းအတိုင်းပဲဖြစ်ပါတယ်
နောက်ကအရုပတခုပြောမယ်ပုရိသတာပစ္စည်းရဲ့ဝိပယုတ်တပစ္စည်းရဲ့ဟာနုလုံးမှာလည်းပါဠိတူရှိတယ်ပစ္စနိမှာလည်းပါဠိတူရှိတယ်နော်ပုရိသတာပစ္စည်းရဲ့ဝိပယုတ်တပစ္စည်းရဲ့နော်နောက်အရုပပုံနဲ့ဖြစ်တဲ့နာမ်များကိုဟောတဲ့ကြောင့်မလို့ဝတ္ထုကံမရပါဘူးပါဠိတူအနေနဲ့ကအနုလုံးမှာဝတ်ထုံလေးထည့်ဟောရတဲ့ပစ္စည်းဥပစ္စနိကြလို့ချင်းပါဠိထည့်ဟောရမယ်အရုပေလေးထည့်ဟောရတယ်နော်ဘယ်ပစ္စည်းတွေမှာလဲပုရိသတာပစ္စည်းနဲ့ဝိပယုတ်တပစ္စည်းမှာနော်ဝတ်ထုံနုလုံးမှာဟောမယ်ပစ္စနိကြလို့ချင်းအရုပေလေးနဲ့ထောဟောပေးရမှာအရုပေဆိုတာပါလေအရုပဘုံ၌ဖြစ်တဲ့နာမခန္ဓာကိစ္စတွေကိုပြောတာနော်အဲဆိုလို့ရှိရင်စာမျက်နှာ300ပုရိသတာပစ္စည်းရဲ့သုဒ္ဓသင်္ချာကိုထုတ်မယ်နော်သင်္ချာကတိနိနဲ့တတ္တတိနိတတ္တတိနိဆိုတဲ့အခါကျတော့ပရိစ္ဆာနဲ့တခါသတ္တမှာတတ္တနေတယနဲ့တန်တ္တမှာတတ္တနဲ့ပစ္စယနဲ့နေတယမှာတတ္တတန်တ္တနဲ့တံပြုတ်တမှာတော့အများဆုံးသင်္ချာ3ချက်ပဲရတယ်သင်္ချာ3ချက်ပဲဆိုတာနန္တတ္တသင်္ချာ3ချက်တည်းပုံမရအောင်နော်အဲတန်တ္တနဲ့တံပြုတ်တမှာတိနိနော်ပရိစ္ဆာနဲ့တခါသတ္တမှာတတ္တပစ္စယနဲ့နေတယမှာတတ္တတန်တ္တနဲ့တံပြုတ်တမှာတိနိအဲ့တော့တတ္တတိနိသုဒ္ဓသင်္ချာထုတ်မယ်သုဒ္ဓသင်္ချာထုတ်မယ်ဆိုလို့ရှိရင်အရူပဝိပတ်လေပဝတိပရိသန္တေနမခန္ဓာ၄ပါးအရူပဝိပတ်လေပဝတိပရိသန္တေနမခန္ဓာ၄ပါးဒီဘယ်ချက်ကိုထောက်ပြီးထုတ်လိုက်တာလဲအနုလုံးမှာပင်စောကာရဘုံ၌ဖြစ်တယ်လို့ပြောတယ်အနုလုံးမှာပင်စောကာရဘုံ၌ဖြစ်တယ်လို့ပြောတဲ့အခါကျတော့သူအနုလုံးမှာစတုဝောကာရပြောလားမပြောဘူးမပြောတဲ့အခါကျတော့ဒီမှာဘယ်ချက်ကိုထုတ်လိုက်လဲအရူပဝိပတ်လေပဝတိပရိသန္တေနမခန္ဓာ၄ပါးအဲ့တော့စတုဝောကာရရဲ့နမခန္ဓာ၄ပါးနောက်ကအရူပဘုံနဲ့ဖြစ်တော့လောဘမှုမောဟမှုမနောဒရဝဆံမဟာကိရိယာကုသိုလ်အရူပကုသိုလ်ကိရိယာအဲ့အလုံးပေါင်း46ပေါ့နော်အထက်မှတ်3ပါဖို့4ပါပြီးလို့ရှိရင်ပင်စောကာရပရိသန္တေနမခန္ဓာ၄ပါးခုနကနဲ့ဖို့4ပါကြလို့ရှိရင်တစ်ဖြတ်လိုက်ဇရာထဲမှာနော်ဖို့4ပါးကြလို့ချင်းတစ်ဖြတ်လိုက်ဆိုတာပါလေအဲ့ဒါအရူပ46ကိစ္စနော်ပြီးလို့ချင်းပင်စောကာရပရိသန္တေနမခန္ဓာ4ပါးတော့ပင်စောကာရမှာကြောက်လဲပဝတ္တိပဲဖြစ်တယ်တဲ့ပင်စောကာရမှာပဝတ္တိပဲဖြစ်တယ်ဆိုတော့ပင်စောကာရရဲ့ပရိသန္တေကိုအနုလုံးမှာကောက်သွားလားမကောက်ဘူးဆိုလို့ချင်းပင်စောကာရရဲ့ပရိသန္တေကိုဘယ်မှာကောက်မလဲပစ္စနိမှာကောက်မယ်နော်အဲ့ဒါဆိုလို့ချင်းတစ်ချက်စပြီးတော့ပြန်တင်ပြမယ်နော်ပုရိသတာပစ္စည်းရဲ့တယုတ်ပစ္စည်းမှာပါပဲရှိတယ်ယုတ်ပစ္စုပန်မှာနာမ်အဲ့တော့ကျွန်တော်ကပစ္စုပန်နာမ်ကိုယူပြီးတော့စဝါဒအနုလုံးသုဒ္ဓသင်္ချာထုတ်မယ်အဲ့ဒီမှာမပါတဲ့တရားကိုပစ္စနိကိုထားမယ်အဲ့တော့အခုကျွန်တော်တို့ကွက်ပြီးကြည့်တော့မှာကပုရိသတာပစ္စည်းရဲ့ပစ္စုပန်ကိုမှကြည့်တော့မယ်ဒီပစ္စုပန်မှာယုတ်ပါလားမပါဘူးအဲ့တော့ယုတ်ကဘယ်ကိုသွားမလဲပစ္စနိကိုသွားမယ်နော်နောက်ဒီမှာကပင်စောကာရဘုံမှာပဲဖြစ်တယ်ဆိုတဲ့အခါကျတော့စတုဝောကာရဘုံအရူပဘုံရဲ့နမခန္ဓာတွေကပဲသွားမလဲပစ္စနိကိုသွားမယ်ဟောဒီမှာပင်စောကာရမှာပဲဖြစ်တယ်ပဝတ္တိမှာပဲဖြစ်တယ်ဆိုတဲ့အခါကျတော့ပင်စောကာရမှာရှိတဲ့ပရိသန္တိကိစ္စကျတော့သူပြောလားမပြောဘူးအဲ့တော့ပင်စောကာရရဲ့ပရိသန္တိကိစ္စတွေပဲသွားမယ်ပစ္စနိကိုသွားမယ်အဲ့ဒါဆိုရင်ပစ္စနိတရားစုလို့ရပြီနော်ပစ္စနိတရားမှာရုပ်တရားအနေနဲ့ကတော့အရူပဝိပတ်၄ပဝတ္တိပရိသန္တေနမခန္ဓာ၄ပါးတစ်ချက်နောက်အရူပပုံ၌ဖြစ်တော့စိတ်46ပါပေါ့နော်ဖို့4ပါးဒီဟာ46ပါအဲ့ဒါတစ်ချက်နောက်တစ်ချက်ကြတော့ပါလေပင်စောကာရပရိသန္တေနမခန္ဓာ၄ပါးအဲ့ဒါကတစ်ချက်နောက်တစ်ခါယုတ်ကဘယ်လောက်သွားမလဲယုတ်အကုန်လုံးသွားမယ်နော်အဲ့တော့ယုတ်အကုန်လုံးနဲ့ပတ်သက်တဲ့သင်္ချာကြီးပဲပြောပြပါဆိုလို့ရှိရင်သင်္ချာ5ချက်ပြလိုက်ရုံပဲပံပြ5ချက်ပြလိုက်ရုံပဲနော်ပံပြ5ချက်ပြလိုက်မယ်ဒီထဲမှာအရူပဘုံ၌ဖြစ်တဲ့နမခန္ဓာတွေနဲ့ပတ်သက်ပြီးသင်္ချာထုတ်ပြပါဆိုလို့ရှိရင်ဘယ်လိုထုတ်ပြလို့ရလဲအရူပပုံမှာနံရှိလားအရူပပုံမှာရုပ်ရှိလားမရှိဘူးဆိုတဲ့အခါကျတော့နံတတ်သင်္ချာလေးတွေဆွဲထုတ်မယ်အရူပပုံမှာကုသိုလ်ရှိတယ်ကုကုအကုသိုလ်ရှိတယ်အာကုနောက်ကဝိပက္ခရိယာတွေရှိတယ်ဗျာတွေကထုတ်မယ်အဲ့တော့ဗျာသည်ရုပ်အတွက်ကလည်းဗျာရနေတယ်အရူပနံတတကလည်းဗျာရနေတယ်ဆိုတော့သင်္ချာ5ချက်နဲ့3ချက်နဲ့ပေါင်းလို့ရှိရင်ဗျာကအလုံးပေါင်းမှ9ချက်ပဲရမှာပေါ့နော်ဗျာကနှစ်ဖက်ရနေတော့တစ်ခုပဲကောက်မယ်9ချက်ရတော့မယ်ပေါ့နော်အဲ့တော့အရူနဲ့နာပုရိသတာပစ္စည်းရဲ့သုဒ္ဓသင်္ချာလေးကိုပူဇော်ပါဦး
လေပုဝတိပရိခန္ဓာ၄ပါးအရူပဘုံ၌ဖြစ်သောအခါလောဘမှုမောဟမှုမနောဒရဝဇံမဟာကုသိုလ်မဟာကရိယာအရူပကုသိုလ်အရူပကရိယာအထက်မဲ့၃ပါးဖိုလ်၄ပါးသင်္သောကာရပရိသန္တိနမခန္ဓာ၄ပါးစိတ်တစားယုံပရိသန္တိကမ္မစားယုံဘာဂိယယုံအာဟာရစားယုံဥဒုဇယုံအတညာတကမ္မစားယုံပုဝတိကမ္မစားယုံဤတရားတို့သည်နာပုရိသတာပစ္စည်း၏ပစ္စုပန်နာဓမ္မဖြစ်သောတရားတို့မြည်ကုန်၏ထို့ကြောင့်ထိုတရားတို့ကိုဤပစ္စနိနာပုရိသတေတတတတတိနိဝေသင်္ချာတက်၏ဟောအပ်ကုန်၏ဟောနော်တတတတတိနိဆိုတော့ပံပြ၅ချက်ကဲကုကုရဲ့အာကုရဲ့ဗျာဗျာရဲ့အဲ့တော့ခုမှကိုစိတ်ထဲကနေပြီးတော့သင်္ချာလေးတည်သွားမယ်ကုသလပရမှာပါရှိမယ်ကုကုဗျာအာကုတလပရမှာအာကုဗျာဗျာပရမှာဗျာကုဗျာမှာကုဗျာအာကုဗျာအဲ့ဒါဆိုလို့ရှိရင်သင်္ချာ9ချက်တည်သွားလို့ရပါပြီအဲ့တော့ကုစာမျက်နှာ300ကုဟောမြဲပါဠိတော်ဆိုတော့အရူပဘုံမှာဘယ်ကုသိုလ်တွေရှိတယ်အဲ့မှာထူကြတာတွေတခုရှိတယ်ကုသိုလ်ဆိုရင်အခါ27 38ဘဂနဲ့ရေးချလိုက်လို့ရတယ်နော်အရူပဘုံမှာတောတပတိမက်ကအရူပဘုံမှာမရနိုင်တော့တဲ့ခါကျတော့အဲ့ဒါလေးကိုတိထားစေခြင်းတဲ့အတွက်ကြောင့်ဘုံတို့မေးလိုက်လို့ရှိရင်လည်းဖြည့်နိုင်ရမယ်ပေါ့နော်အကောက်ဲတာလည်းမဟုတ်ပါဘူးအရူပဘုံတိုင်းဖြစ်တဲ့မဟာကုသိုလ်အရူပကုသိုလ်၄နောက်တစ်ခါအရူပကုသိုလ်၄ဆိုကုသိုလ်အစိမ့်တိုင်းရေးဝိုင်းဘာကြော်သွားလဲအရူပကုသိုလ်တွေမရဘူးအဲ့ရုပ်တွေကိုမုံမအရူပဖြစ်မှာလို့ပြောတာနော်ရုပ်ကိုပယ်နိုင်မှအရူပဖြစ်မှာဆိုတဲ့အခါကျတော့ရူပကုသိုလ်တွေမရဘူးအရူပကုသိုလ်လေးအထက်မဲ့3ပါးစေတသိက်36အစိတ်နမခန္ဓာပြစ္ဆုတ်ပံဘက်ကလည်းအစိတ်နမခန္ဓာနော်ဒီတရားလေးကရှင်းလေးပါပဲတကယ်တမ်းကျလို့ချင်းတင်းကြိုမိကုံးလေးပါပဲနော်တင်းကြိုမိကုံးလေးကိုတင်းကြိုအမြင်တန်လားမတန်လားမေးတဲ့ကိစ္စလေးပဲနော်အရူပဘုံနဲ့ဖြစ်တဲ့ကုသိုလ်ဆိုလို့ရှိရင်မဟာကုသိုလ်ရူပကုသိုလ်မရဘူးအရူပကုသိုလ်သောတပတ္တိမမရဘူးအထက်မဲ့3ပါးအဲ့ဒါဆိုလို့ရှိရင်စေတသိက်36အစိတ်နမခန္ဓာအစိတ်နမခန္ဓာ6ဝါဒလုံးရမယ်ပြစ္ဆုတ်ပံဘက်ကအစိတ်နမခန္ဓာအဲ့ဒါဆိုရင်စာမျက်နှာ301ကထာကောကုတလေနာကုတလနာကုတလောဓမောဟုသောကတပုဂ္ဂိယကအရူပဘုံ၌ဖြစ်သောအခါမဟာကုသိုလ်ရှိအဲ့မဟာကုသိုလ်ရှိကြီးပဲတတ်တန်းကြီးလို့မရအောင်နော်တော့ကြဒီကောက်တဲ့တရားကဘယ်ဟာကိုကောက်ဘယ်ဘုံကောက်တဲ့တရားလဲအရူပဘုံကိုကောက်ချင်တာနော်အရူပဘုံကိုကောက်ချင်တဲ့အတွက်ကြောင့်မို့ပါဠိတော်တွေကိုမဆိုဘဲနဲ့တော့ဒီမှာအကောက်ကိုအရင်ပြောပြနေတာနော်အဲ့တော့ပါဠိနဲ့အကောက်အရာအရူပဘုံတိုင်းဖြစ်သောအခါမဟာကုသိုလ်ရှိအရူပကုသိုလ်၄အထက်မဲ့3ခုစေတသိက်စတ္တင်တာအစိတ်နမခန္ဓာ6ဝါဒစေတသိက်စတ္တင်တာအစိတ်နမခန္ဓာပစ္စုပန်တရားရဤအဲ့တော့အရူပဘုံတိုင်းဖြစ်သောတင်ချလေးမှန်းသိအောင်ပူဇော်ပါကုတလံဓမ္မံပရိစ္ဆကုတလောဓမ္မောဥပဇန္တိနာပုရိဇာတပစ္စေယအရူပေကုတလံဧကံခန္တံပရိစ္ဆတယောခန္ဓာတယောခန္ဒီပရိစ္ဆဧကောခန္ဓောဒွေခန္ဒီပရိစ္ဆဒွေခန္ဓာအဲ့ပစ္စည်းလေးရောက်လို့ရှိရင်အရူပေဆိုတာလေးကိုအတန်တိတတလေးကျင့်ကြပေးပါနော်အဲ့တော့မှသာလင်ကျွန်တော်တို့ကဒီဟာကိုအကောက်ထဲပါဝင်ပြီးတော့ပါဟောနေတယ်သုံးသက်နေတယ်နှလုံးသွင်းနေတယ်ဒါမျိုးပေါ်လင်းပါမယ်ဟိပတတိကောက်မယ်ဆိုလို့ရှိရင်ဒီမှာလည်းနည်းနည်းလေးတော့ပညာပါတယ်နော်ဟိပတတိကောက်မယ်ဆိုလို့ရှိရင်ကုသိုလ်နံအဲ့ကုသိုလ်နံမှာပုံမှန်ကောက်မယ်ဆိုလို့ရှိရင်ပိစ္ဆာဇာတာပစ္စည်းဖဲ့ပုရိဇာတာပစ္စည်းဖဲ့အဲ့ဒါဆိုရင်ဘယ်နှပစ္စည်းကြံနေမလဲ22ပစ္စည်းအဲ့ထဲမှာဘာကြံအောင်မလဲဒီတင်ချာအရာအရေးကြီးတဲ့ပစ္စည်းဆိုလို့ရှိရင်ဝိပါကလည်းဖဲ့မယ်နော်ဘာလို့ပစ္စုပန်ခုနအစင်တိုင်းလို့မှလေဝိပါကကိုကတော့အမြဲတမ်းဖဲ့မှာပဲရမှပြန်ထည့်ပေးမယ်နော်ကုသိုလ်ထဲမှာကျတော့ဝိပါကကုသိုလ်ထဲမှာဝိပါကပါလားမပါဘူးဆိုလို့ရှိရင်ဝိပါကကိုဖဲ့မယ်ဒါလည်းအောင်မြင်သွားမယ်နောက်တစ်ခုမေ့ကြံနေခဲ့မှရှိရဲ့အရူပဘုံမှာနာနဲ့ရုပ်ဘာမှကိစ္စမဟုတ်ဘူးသူ့ကိစ္စမဟုတ်ဘူးအရူပဘုံမှာနာချင်းပဲလုံနေတယ်ဆိုတော့ဝိပယုတ်တပစ္စည်းထည့်လို့ရမလားမရဘူးအဲ့ဒါတွေကအချက်လေးပဲကီးလေးပဲနော်ဝိပါကပစ္စည်းကဓမ္မမိတ်ဆွေများဖယ်ပေးမှသိကြတယ်နော်အဲ့တော့ပစ္ဆာဇာတာဖယ်မယ်နာပုရိဆိုတော့ပုရိဇာတာပယ်မယ်ကုသိုလ်ဆိုတော့ဝိပါကဖယ်မယ်အဲ့ဒီလဲအောင်တယ်တပစ္စည်းလေးနဲ့အမှတ်ပေးလို့မရအောင်ဖြစ်နေနော်ခုဒီတင်ချာကအရူပေလို့ပြောထားပြီးတော့မှဝိပယုတ်တကြီးထည့်လို့ရမလားမရဘူးအရူပေဆိုရင်
nan di tinchaya nan ya tayuk nan ma wipyuta lulum la mulu aro bata pe be me wipyuta pe be me ara so lo shin 20 pisi ya wa me no kubya di kubya garo arupa bong twe ho da la မဟုတ်ဘူးဟိုမှာရုပ်တွေ9မျိုးတောင်ထွက်ထားတယ်အဲ့တင်ချာအတွက်ဟောမှာเนาะအဲ့မှာလဲဟိုကျန်တဲ့ခါတွေတိတ်တက်စဉ်းစားလို့မရဘူးเนาะအဲ့ပါဠိတော်ကကုပြာဆိုတဲ့ခါကျတော့ပစ္စုပန်ရုပ်ထွက်နေတယ်ရုပ်ထွက်နေတဲ့ခါကျတော့တန်တထနဲ့တန်ပြုတ်တာဟောလို့မရဘူးလေးဝါဒဟောမယ်အဲ့တော့ပါဠိတော်ဟောမယ်ဆိုလို့ရှိရင်ဟောမြဲပါဠိတော်ပေါ့ဟောမြဲပါဠိတော်ဆိုရင်ကုတလံဓမ္မပဋိစ္စဗျာကတောဓမ္မောဥပ္ပစ္စတိနာပုရိဇာတာပစ္စယကုတလေခန္တေပရိစ္ဆာစိတ်တသမုဋ္ဌာနံရူပံကုတလေခန္တေဆိုလို့ရှိရင်အစိတ်အပေါင်းလားဒီအစိတ်အပေါင်းဒီဘက်ကစိတ်တစယုတ်နော်စိတ်တစယုတ်ဒီကုတလေခန္တေဆိုလို့ရှိရင်အစိတ်အပေါင်းအားဆိုလို့ရှိရင်တတိနဲ့ကတာကောက်မှဆိုလို့ချင်းပစ္စုပန်မကစိတ်တစားရုပ်ထွက်တာတဲ့ကြောင့်မလို့ဘလို့ကောက်ပေးမယ်ပစ္စည်းတရားကိုပင်စောကာရနဲ့ပစ္စည်းတရားကိုအဲ့မှာဘယ်လိုဘုံတက်ပေးရမလဲရုပ်ဆိုတဲ့အခါကျတော့ तू ကပင်စောကာရဘုံနော်ကောက်ကတာကောက်ကလည်းကောက်မြဲလို့ပြောထားတယ်နော်ကောက်မြဲဆိုတာပင်စောကာရဘုံမှာပဲရုပ်ရှိတယ်လေခုနတင်ချာကဒီမှာကတိကတမေးမယ်ဆိုလို့ရှိရင်ဟိုဟာစတုဝေါကာရမှာဖြစ်တဲ့ကုတလပရမှာစတုဝေါကာရမှာဖြစ်တဲ့တင်ချာပင်စောကာရမှာဖြစ်တဲ့တင်ချာမေးလိုက်လို့ရတယ်နော်ခုနကုတီဘယ်လိုဟောလိုက်တယ်အရူပေလို့ဟောလိုက်လို့ရှိရင်စတုဝေါကာရမှာဖြစ်တဲ့တင်ချာနော်ဒီမှာစိတ်တသမုဋ္ဌာနံရူပံဆိုလို့ရှိရင်အဲ့ပါဠိတော်ကြီးကိုစတုဝေါကာရမှာတော့ဖြစ်လို့ရမလားမရဘူးသူဒီရုပ်ရှိတဲ့ပုံမှာပဲဖြစ်ကြမယ်အော်ကုတလေခန္တေဆိုလို့ရှိရင်အစိတ်အပေါင်းလားအစိတ်လားအစိတ်အပေါင်းဒီဘက်မှာစိတ်တစားရုပ်တွေ့တိုင်းပင်စောကာရဘုံမှာပဲဖြစ်မယ်နော်အဲ့ဒါဆိုလို့ရှိရင်ကတ္တာကောက်ကပင်စောကာရဘုံ၌ကုသိုလ်21စေတသိက်ကုသိုလ်21ရမလားကုသိုလ်21ကုသိုလ်ပစ္စုဒီဘက်မှာဒီဘက်တရားကိုကြည့်လိုက်နော်ကုသိုလ်ကောက်မြဲကောက်မစိတ်တစားရုပ်အတွက်ပဲကောက်သွားတာစိတ်တစားရုပ်ကိုဖြစ်စေတဲ့ဒီမှာကတ္တာပစ္စုပန်ဓမ္မကိုပဲကြည့်လိုက်အဲ့ကြရင်ဘုံသွားမတက်နဲ့ခုနကဘုံတက်တဲ့ကိစ္စကအရူပစတုဝေါအတွက်နံ46တက်တာဒီရုပ်ကြတဲ့ကကြတော့ရုပ်ကိုဖြစ်စေတဲ့ကိစ္စတွေအကုန်လုံးကောက်တယ်ကဲဒီဘက်မှာပဲချိတ်ပြီးတော့ crossing ဖြစ်သွားမယ့်ပြဿနာပြောပြမယ်နော်ဒီဘက်မှာရှိတဲ့နံကအရူပနံ46နောက်ကပရိတ္တန်တွေပင်စောကာရပရိတ္တန်တွေနံအဲ့ဒီကစိတ်တစားရုပ်တခုမှဖြစ်စေဘူးနော်စိတ်တစားရုပ်ကိုဖြစ်စေတဲ့ကိစ္စကပင်စောကာရပုံမှာပဲစိတ်တစားရုပ်ဖြစ်မှာပေါ့ဒီယုံနဲ့ပတ်သက်ပြီးကောက်မယ်ဆိုလို့ရှိရင်ပစ္စုပန်ဘက်ကစိတ်တစားရုပ်ထွက်နေမှာတော့ပစ္စည်းတရားကိုဘယ်လိုကတ္တာကောက်ဘယ်လိုပြန်ကောက်ပေးရမလဲပင်စောကာရကုသိုလ်21ကိုပဲတော့ကောက်ပေးရမှာပေါ့ဒီမှာနဲ့ပတ်သက်ပြီးကောက်ကြည့်လိုက်ဒီ46ဒီယုံနဲ့ဘာမှမပတ်သက်တဲ့46နောက်ကပင်စောကာရပရိတ္တန်တွေဆိုတာလဲပရိတ္တန်တွေရလဲစိတ်တစားရုပ်ကိုမဖြစ်စေဘူးနော်အဲ့တော့ကောက်ပေးရမှာပစ္စုပန်ဓမ္မမှာဘာရှိလဲရုပ်ရှိတယ်ရုပ်မှာစေတစာရုပ်ရှိတယ်စေတစာရုပ်ကိုဖြစ်စေတဲ့ကိစ္စဒီပင်စောကာရ21 38အဲ့တိုင်းအဖြောက်သွားရုံပဲအော်ဒီသင်္ချာကြတော့ဒီ46ကိုကုကြတော့ဘယ်တည်းကနှိုက်ယူလဲဆိုလို့ရှိရင်ဒီ46ထဲကကုကိုအကုကိုနှိုက်ယူမှာအဲ့ဒီမှာအရူပေနဲ့လည်းဟောတယ်ဒီဘက်မှာကြတော့ရုပ်အဲ့ရုပ်ဒီပစ္စည်းဒီမှာပစ္စည်းတရားမှာရုပ်ပစ္စုပန်မှာမပါဘူးပစ္စုပန်မှာမပါတဲ့ကြောင့်မလို့ပစ္စနိတ်တွေကိုထည့်ထားတယ်အဲ့ရုပ်ဒီထဲမှာစေတစာရုပ်ရှိတယ်စိတ်တစားရုပ်ကိုမှကျွန်တော်တို့ကကြံဖန်ထွင်ပြီးတော့အရူပပုံမှာတောက်ကောက်လို့ရမလားမရဘူးဒီတင်ချာကသူ့မှာသူ46တရားထွက်တဲ့တင်ချာဒီစိတ်တစားရုပ်ကတော့ပင်စောကာရဘုံမှာပဲဖြစ်မယ်ကုသိုလ်ဒီဘက်ကုသိုလ်ကြောင့်ဖြစ်တဲ့ကုသိုလ်စိတ်တစားရုပ်အကုသိုလ်ကြောင့်ဖြစ်တဲ့အကုသိုလ်စိတ်တစားရုပ်ဝိဘက်ကရိယာကြောင့်ဖြစ်တဲ့စိတ်တစားရုပ်စိတ်တစားရုပ်ဖန်သမျှသည်ပင်စောကာရဘုံမှာပဲရှိမယ်ဒီဟာကို crossing ရင်းတောက်ကောက်လို့မရဘူးပစ္စုပန်ဓမ္မကိုပဲကြည်ပါလိုက်အဲ့လိုလဲခြင်းနဲ့အုံတော်6ခြင်းနဲ့ဆိုလို့ချင်းဟိုအနုလုံးမာတွေကအုံတော်6မှာဘယ်ကိုပဲကြည်သွားမလဲဆိုလို့ချင်းပစ္စုပန်ဓမ္မလေးကိုပဲကြည်သွားအောင်ပစ္စုပန်ဓမ္မလေးမှာခုနကျွန်တော်ကဒီရုပ်9မျိုးတည်းကိုကောက်နေတာလေကုပြာဆိုတော့ရုပ်9မျိုးတည်းကကောက်တာဒီတည်းကတော့ကောက်တာမဟုတ်ဘူးเนาะဒီ46ထဲမှာစိတ်တစားရုပ်မရှိဘူးပင်စောကာရပရိတ္တန်တွေထဲမှာလည်း40နဲ့စိတ်တစားရုပ်မရှိဘူးစိတ်တစားရုပ်ကဘယ်ထဲမှာရှိရလဲဒီရုပ်9မျိုးထဲမှာရှိတာအဲ့ဒီစိတ်တစားရုပ်ဆိုတာလဲဘယ်လိုရောက်ဖြစ်တာလဲစိတ်ကြောင့်ဖြစ်တဲ့ရုပ်ဆိုလို့ရှိရင်ပစ္စည်းတရားမှာဒီမှာစိတ်တစားရုပ်ထွက်တယ်ဆိုလို့ရှိရင်ပစ္စည်းကံဘုံမှာဘုံတက်ပြီးကုသိုလ်စိတ်တစားရုပ်ဆိုလို့ရှိရင်ဒီဘက်ကကုသိုလ်ကောက်အကုသိုလ်စိတ်တစားရုပ်ဆိုလို့ရှိရင်အကုသိုလ်ကောက်
နော်အကုတလေခန္တီပရိစ္ဆာစိတ်ဓာသမုဋ္ဌာနံရူပံဒီမှာဟောမြဲလို့ရေးထားတယ်အဲ့ဟောမြဲစာမျက်နှာကိုတော့ပြန်ကြည့်လိုက်နော်အဲ့ဒါဆိုလို့ရှိရင်ကုဗျာကောက်မြဲစာမျက်နှာ34 35ကိုတော့ကြည့်လိုက်နော်34 35ကိုတော့ကြည့်လိုက်ကုဗျာသဟဇတာပစ္စယဟုသောခိပိတ်အရာကစိတ်တစားယုတ်အားတက်သောပင်စောကာရပုံ၌ဖြစ်သောကကုသိုလ်21စေတသိက်38စေတသိက်အထက်တင်သာအစိတ်ပေါင်းနမဲ့ခန္ဓာအချင်းချင်းအား၎င်းဥပါဒာယောအား၎င်းတက်သောမဟာဘုတ်လေးပါပစ္စည်းတရားတို့ရဲ့သဟဇတာတတ္တိရ၏ကောက်မြဲရအဲ့ဒါပဲနော်စိတ်တစားယုတ်ထွက်တာကိုစိတ်တစားယုတ်ကိုအတင်းအကျပ်ကြီးအရုပပုံမှာသမထွက်ခိုင်းနေမရဘူးနော်တရားယုံရောက်ပါမယ်နော်အဲ့တော့စိတ်တစားယုတ်ရတဲ့ပုံကဗမာပဲရှိမယ်ပင်စောကာရကျွန်တော်တို့ရဲ့အုံနောက်လေးဒီပစ္စုပန်ဓမ္မကစိတ်တစားရုပ်ဆိုရင်စိတ်တစားရုပ်ကိုပဲချထားလိုက်နော်ဒီဘက်ဟာကိုတွားချထားလို့မရဘူးနော်အဲ့တော့ဒီဘက်ကလာတဲ့တရားလေးတွေကိုအစအဆုံးပြန်စဉ်းစားမယ်နော်ပုရိသတာပစ္စည်းထားလိုက်တယ်ပုရိသတာပစ္စည်းတယုတ်ဒီပစ္စည်းဒီယုတ်ပစ္စုပန်ဒီနံပစ္စုပန်ဓမ္မကိုယူပြီးတော့သဝရဝိပင်ကအနုလုံးမှာသုဒ္ဓသင်္ချာထုတ်မယ်အဲ့တော့ဒီသုဒ္ဓသင်္ချာမှာရုပ်ပါလားမပါဘူးဒီပစ္စုပန်မှာရုပ်မပါဘူးဆိုရင်ရုပ်ကပဲသွားမယ်ပစ္စနိတ်ကိုသွားမယ်နောက်ကဒီမှာကပင်စောပဲဟောပင်စောနမခန္ဓာပဲပြောတယ်ဆိုလို့ရှိရင်စတုဟောကပစ္စနိတ်ကိုသွားမယ်ဒီဘက်မှာပင်စောပဝတ္တိပဲပြောမယ်ဆိုလို့ရှိရင်ပင်စောပရိတ္တန်တရားဒီဘက်သွားမယ်နော်ဒီထဲမှာပါရှိလဲဆိုတဲ့အခါကျတော့ပင်စောပရိတ္တန်တွေစိတ်တစားရုပ်ကိုမဖြစ်စေဘူးနော်နောက်ကအရုပပုံမှာရှိတဲ့ကိစ္စတွေစိတ်တစားရုပ်ကိုမဖြစ်စေဘူးအဲ့တော့စိတ်တစားရုပ်ကိုဖြစ်စေတဲ့အကြောင်းတရားကဘာလဲပင်စောမှာဖြစ်တဲ့ကုသိုလ်ဆိုတဲ့ကုသိုလ်စိတ်တစားရုပ်ဆိုရင်ကုသိုလ်စိတ်ကပဲဖြစ်မှာပေါ့နော်အဲ့ဒါကြောင့်မလို့ကောက်မြဲဆိုလို့ရှိရင်ဒီဘက်ကဒီသဝရဝိပင်္ဂရဲ့အဓိကပြဿနာဒီကံဘုတ်ကိုမြုပ်ထားတဲ့အကြောင်းပေါ့နော်ဒီဘက်ကနင်ရုပ်ခုနှစ်မျိုးဆိုအဲ့ဘက်မှာစိတ်တစားပေါ့နော်စိတ်တစားရှိတယ်ဆိုရင်ဒီဘက်ကကုသိုလ်ခမခန္ဓာရှိမှဟိုဘက်ကစိတ်တစားထွက်တယ်နော်အကုသိုလ်စိတ်တစားဆိုလို့ရှိရင်ဒီဘက်ကအကုသိုလ်နာမခန္ဓာရှိမှဟိုဘက်ကအကုသိုလ်စိတ်တစားရုပ်ထွက်တယ်ကျွန်တော်တို့ခုကောက်ပေးနေတာကဒီရုပ်ခုနှစ်မျိုးကိုကောက်ပေးနေတာလေရုပ်ခုနှစ်မျိုးကိုကုဗျာဆိုလို့ရှိရင်ပစ္စုပန်ဘက်ကဘာကိုကောက်ပေးနေတာလဲကုသိုလ်ပြုအပ်သောစိတ်တစားရုပ်ကိုကောက်ပေးနေရဆိုလို့ရှိရင်အရှိပစ္စည်းမှာပါရှိရမယ်ကုသိုလ်နာမခန္ဓာရှိရမယ်အဲ့စိတ်တစားရုပ်အတွက်ဘာထက်ကောက်ပေးရမယ်မဟာဘုတ်ကိုထက်ကောက်ပေးရမယ်နော်အဲ့တော့စာမျက်နှာ34 35မှာကောက်မြဲဟောမြဲကောက်မြဲဆိုတော့ပြန်ကြည့်နော်ကုဗျာရဲ့ဟိပတ္တိကိုကောက်မယ်ကုဗျာရဲ့ဟိပတ္တိမှာပစ္စုပန်ဘက်ကစိတ်တစားရုပ်ထွက်ထားတယ်ပစ္စုပန်ဘက်ကနာပုရိသတာပစ္စယဟူသောဟိပိယကဆိုတဲ့ခါကျတော့ပစ္စည်းတွေကနည်းတယ်ရုပ်ရနိုင်တဲ့ပစ္စည်းက14ပစ္စည်းရှိတယ်နော်အဲ14ပစ္စည်းကိုမူတည်ပြီးတော့စဉ်းစားသွားမယ်23တဲ့ကပစ္ဆာဇာတာဖယ်ထားတဲ့23တဲ့ကဘာနှုတ်မယ်အာနံအုပ်စု9ခုပုတေထက်တွဲပုတေဆိုလို့ရှိရင်ပုတွေကိုနှစ်ခါမနှုတ်နဲ့တော့နော်ပုတေတက်တွဲနံတက်တက်ဆို14အဲ့ဒါမှနာပုတေဇာတာဆိုရင်ပုတေဇာတာထပ်နှုတ်လို့မရတော့ဘူးနော်အဲ့တော့14ပစ္စည်းရှိတယ်စေတစာရုပ်ဖြစ်တဲ့ကြောင့်မလို့အညာမညာကိုနှုတ်မယ်နောက်ဝိဘက်မပါတဲ့ကြောင့်မလို့ဝိပါကကိုနှုတ်မယ်နော်အဲ့ဒါဆိုလို့ရှိရင်12ပစ္စည်းနော်နာပုရိသတာကတော့ပါပိတာဖြစ်တဲ့ကြောင့်ပုတေထက်တွက်ထားတဲ့ကြောင့်မလို့12ပစ္စည်းရမယ်နော်အာကုကြလို့ရှိရင်ဒီဘက်မှာဒီအာကုကြလို့ရှိရင်ဘယ်တရားပြန်တွက်မယ်ဒီဘက်မှာတရားအုပ်စု3စုရှိတယ်တရားအုပ်စု3စုဆိုတာကအရူပနံကိစ္စရှိတယ်နော်အရူပနံကိစ္စရှိတယ်အဲ့ထဲမှာအကုသိုလ်ရှိလားရှိတယ်အဲ့ထဲရောက်ဟောမယ်နော်နောက်အုပ်စုတစ်စုရှိသေးတယ်ဒီထဲမှာကပင်စောကာတာပိုးတီပဲဟောတယ်ပင်စောကာတာပရိသန်တွေမဟောတဲ့ကြောင့်မလို့ဒီထဲမှာပင်စောကာတာပရိသန်တွေလည်းရှိတယ်ပင်စောကာတာပရိသန်တွေထဲမှာအကုသိုလ်ရှိလားမရှိဘူးအဲ့တော့ဘယ်ထဲရဟောမယ်ဒီမဟုတ်စတုဟော46တရားပဲအကုကိုရှာဟောရနော်စတုဟော46တရားပဲအကုကိုရှာဟောရမယ်အဲ့ဒါကြောင့်မလို့အဲ့ထဲမှာအရုပေဆိုပြီးတော့ဟောတာဒီထဲမှာတရားအုပ်စု3စုရှိတယ်ဒါဒီထဲမှာယုတ်ကပစ္စည်းမှနေတယ်ပစ္စုပန်မှာပါတဲ့ကြောင့်မလို့ယုတ်ကဒီထဲမှာရှိတယ်တအုပ်စုနော်နောက်ဒီထဲမှာပင်စောကာရပဲရှိတယ်တဲ့ကြောင့်မလို့စတုဟောကာရဘယ်မှာရှိတယ်ဒီထဲမှာစတုဟောကာရဘယ်လောက်လဲစတုဟောကာရနံအုပ်စုက46နော်အဲ့ထဲမှာအာကုတွေ့သွားပြီပေါ့နော်46ထဲမှာအာကုတွေ့သွားပြီနော်ဒီထဲမှာပင်စောကာရပဝတ္တိပဲရှိတယ်ပင်စောကာရပရိသန်တွေမရှိဘူးပ
ပြင်စောကာရပရိသန်တွေကဒီထဲမှာရှိတယ်ဒါပေမဲ့ပြင်စောပါကာရပရိသန်တွေထဲမှာအာကုရှိလားမရှိဘူးအဲ့တော့ကျွန်တော်ကအာကုတင်ချဟောခြင်းတယ်ဆိုလို့ရှိရင်ဘယ်လိုကျင်ညာပေးရမလဲအာရုပေဆိုပြီးကျင်ညာပေးရမယ်နော်အဲ့ဒါဆိုလို့ရှိရင်စာမျက်နှာ301အာကုတလံဓမ္မပရိစ္ဆာအာကုတလောဓမ္မဥပ္ပဇ္ဇတိနာပုရိဇာတာပစ္စယအာရုပေအာကုတလံဧကံခန္ဓာပရိစ္ဆာတယောခန္ဓာတယောခန္ဓေပရိစ္ဆာဧကောခန္ဓာဒွေခန္ဓေပရိစ္ဆာဒွေခန္ဓာအဲ့ခါကြလို့ရှိရင်နဲ့အာကုတကျွန်တော်တို့ကာမဘုံမှာဖြစ်တဲ့အာကုတမဟုတ်ဘူးအရူပဘုံမှာဖြစ်တဲ့အာကုတဖြစ်တဲ့ကြောင့်မလို့အရူပဘုံ၌ဖြစ်သောလောဘမှုရှိမောဟမှုတွေအဲ့ဒီမှာဒေါသမှုတော့မဖြစ်ဘူးเนาะဒေါသမှုတွေနဲ့စေတသိက်23စေတသိက်23ကပါကျင်ထားတယ်ဒေါသတုတ်ကျင်ထားတယ်စေတသိက်23အစိတ်နမခန္ဓာပြစ္ဆုတ်ပံဘက်ကလည်းလောဘမှုရှိမောဟမှုနဲ့ဒေါသတုတ်ကျင်စေတသိက်23အစိတ်နမခန္ဓာပစ္စည်းတရားကတ္တာပုတ်ကိုကျင်ညာတဲ့အခါကြလို့ရှိရင်အရူပဘုံ၌ဖြစ်သောအားလေးမဖြစ်မနေတည်ရမယ်စာမျက်နှာ302ဒုတိယမြောက်အကြောင်းမှာအရူပဘုံ၌ဖြစ်သောအခါလောဘမှုရှိဒေါသမှုတွေစေတသိက်23အစိတ်နမခန္ဓာကိုလောဘမှုရှိဒေါသမှုတွေစေတသိက်23အစိတ်နမခန္ဓာပစ္စုပန်တရားရဤအခုခိဖက်ကောက်မယ်ဆိုလို့ရှိရင်အခုဆိုတဲ့ခါကျတော့နာနေဆိုတဲ့ခါကျတော့ပစ္စည်းတွေများလာမယ်ပစ္ဆာသာတာကျင်ထားမယ်နောက်အရူပဘုံဆိုတဲ့ခါကျတော့ပုရိဇာတာလည်းနာပုရိဇာတာဆိုတော့ပုရိဇာတာလည်းကျင်ထားမယ်ဒီမှာနန်ဆိုတဲ့ခါကျတော့ဝိပယုတ်တကလည်းဖြစ်เสียအကြောင်းမရှိဘူးဝိပယုတ်တဖြစ်เสียအကြောင်းမရှိတော့ဝိပယုတ်တလေးထက်ကျင်မယ်နောက်ကအကုသိုလ်ထဲမှာဝိပက်ကောရှိလားမရှိဘူးဆိုတဲ့ခါကျတော့ဝိပက်လေးထက်ကျင်မယ်နော်အဲ့ဒါဆိုလို့ရှိရင်ပစ္စည်းရေ20ရမယ်နော်နောက်ကအကုဗျာဘယ်အုပ်စုတရားကိုခေါ်မှလဲရုပ်9မျိုးတွေကတရားကိုခေါ်မှနော်ရုပ်9မျိုးတွေကတရားကိုခေါ်မှဆိုလို့ရှိရင်ပစ္စုပ္ပန္နဓမ္မမှာပါထွက်မလဲစိတ်ဓာတ်သမုဋ္ဌာနံရူပံထွက်မယ်နော်ပစ္စည်းတရားကအကုသိုလ်နော်အကုသိုလ်ပြုတော့စိတ်တဆယုတ်ဆိုတွေကဘယ်ဘုံမှာဖြစ်မလဲပင်စောကာရဘုံမှာဖြစ်မယ်နော်အဲ့ဒါကိုခုနအရှိယကောင်းဤတိုင်းမဟာဘုတ်ကနေစိတ်တဆကနေအချင်းချင်းအလကောင်မဟာဘုတ်အလကောင်တက်တဲ့မဟာဘုတ်ဆိုပြီးတော့ခါတချင်းဆင့်ကောက်ပေးရမယ်နော်တဟဇာတတိုင်းကောက်ပေးရမယ်အဲ့ဒါဆိုလို့ရှိရင်အကုဗျာဟောမြဲပါဠိတော်အကုဗျာဟောမြဲပါဠိတော်အကုတလံဓမ္မပရိစ္ဆာအဗျာကတောဓမ္မောဥပ္ပစ္စတိနာပုရိဇာတာပစ္စယအကုတလေခန္ဒီပရိစ္ဆာစိတ်တသမုဋ္ဌာနံရူပံအဲ့ဆိုလို့ရှိရင်သမဏ42မှာဟောကောက်မြဲကတ္တာကောက်ရှိပါတယ်ဟိပတတိကပစ္စုပ္ပန္နမှာစိတ်တစားယုတ်ထွက်တယ်ဆိုလို့ရှိရင်ပစ္ဆာဇာတကျင်23နေရနံတတကိုပစ္စည်းနှုတ်14ပစ္စည်းကျန်စေတစာယုတ်ဆိုတဲ့ကြောင့်မလို့အညာမညာနှုတ်ဝိပါကနှုတ်အဲ့ဒါဆိုလို့ရှိရင်12ပစ္စည်းကျန်နော်နောက်ကဗျာပဝတ္တိမှာခုနကဒီကိစ္စတွေတဲ့အကုန်လုံးခြုံပြီးစဉ်းစားသွားရမယ်နော်အကုန်လုံးခြုံပြီးစဉ်းစားသွားရမယ်ဆိုလို့ရှိရင်ဒီမှာပင်စောကာရပရိတန်တွေပဝတ္တိပဲခေါ်တဲ့ဆိုတဲ့အခါကျတော့အခုကျွန်တော်ခေါ်မဲ့ဗျာတဲမှာပင်စောကာရပရိတန်တွေကိုထည့်ခေါ်လို့ရလားရတယ်နော်ပင်စောကာရပရိသန်တွေကိုထည့်ခေါ်လို့ရတယ်နော်စတုဝောကာရနံတတတွေကိုလည်းခေါ်လို့ရတယ်နောက်ကရုပ်စင်တွေကြလို့ရှိရင်ရုပ်တွေထည့်ခေါ်ပါလို့ရမယ်နော်အဲ့ဒါဆိုလို့ရှိရင်ရုပ်ထဲမှာလည်းရုပ်9မျိုးထဲမှာလည်းစိတ်တစားရုပ်ရှိတယ်အဲ့ဒါကိုထည့်ခေါ်ပါလို့ရမယ်နော်အဲ့ဒါဆိုလို့ရှိရင်ဗျာပဝတ္တိဟောမြဲပါဠိတော်ဗျာကတံဓမ္မပရိစ္ဆာအဗျာကတောဓမ္မောဥပ္ပစ္စတိနာပုရိဇာတာပစ္စယအဲ့မှာနံတတကတော့ဘုဒ္ဓအတွက်လေအရူပဘုံတွေအရူပေဝိပါကပြကတံကရိယာပြကတံဧကံခန္ဓာပရိစ္ဆာတယောခန္ဓာပရိစ္ဆာဧကောခန္ဓာဒွေခန္ဓာပရိစ္ဆာဒွေခန္ဓာနောက်ကအဲ့မှာနောက်ထပ်ပါဠိတော်လေးတစ်ခုပါမယ်ဝိပါကပြကတိကရိယာပြကတိခန္ဓာပရိစ္ဆာစိတ်ဓာသမုဋ္ဌာနံရူပံအဲ့မှာအကောက်လေးကနည်းနည်းလေးကတ်လာတယ်အကောက်လေးကနည်းနည်းလေးကတ်လာတယ်ဆိုတာပထမနံတတအတွက်အတုပဘုံအတွက်နံတတလေးခေါ်လိုက်တယ်နံတတလေးခေါ်လိုက်တာကအတုပမှာဟိုဘက်46ထဲမှာဝိပက်ကရိယာတွေရှိတယ်နော်46ထဲမှာဝိပက်ကရိယာတွေရှိတယ်အဲ့46ကရိယာကအစိတ်နဲ့ခေါ်ရလို့ရတယ်လေသူဟောရတဲ့ပါဠိတော်ကဝိပါကပြကတိကရိယာပြကတိဧကံပထမဟောရရဟိုကသူကရှင်းလေးဧကံခန္ဓာပရိစ္ဆာတယောခန္ဓာပရိစ္ဆာဧကောခန္ဓာဒွေခန္ဓာပရိစ္ဆာဒွေခန္ဓာအောက်ဘာလေးနဲ့ဟောလဲ
အာရုပေလေးနဲ့ဟောတဲ့ဆိုတဲ့အစိတ်အစိတ်နောက်ကျွန်တော်တို့ဟောရမယ့်ဟာဒီဘက်ထဲမှာစိတ်တစားရုပ်ရှိနေသေးတယ်နော်စိတ်တစားရုပ်အတွက်ကိုဘာထပ်ဟောအောင်မလဲဆိုရင်ဒီဘက်မှာစိတ်တစားရုပ်ကိုဒီဘက်ကဝိပါကပြာကတိကရိယာပြာကတိခန္တီအဲ့မှာပဲကျွန်တော်ရေးအပေါင်းပဲရေးချလိုက်ပြီနော်စိတ်မရှိတော့ဘူးနော်အဲ့ကကြတော့ဒီဘက်ကအရုပေဆိုတဲ့အခါကျတော့ရုပ်နဲ့မရောဘူးအရင်တော့ဘယ်လိုဟောလဲဝိပါကပြကတံကရိယာပြကတံဧကံခန္ဓာပရိစ္ဆတယောခန္ဓာစိတ်တသမုဋ္ဌာနိသရူပံတယောခန္ဓေပရိစ္ဆဧကောခန္ဓာစိတ်တသမုဋ္ဌာနိသရူပံဒွေခန္ဓေပရိစ္ဆဒွေခန္ဓာစိတ်တသမုဋ္ဌာနိသရူပံတစ်ခုချင်းလိုက်ရောတာနော်ထိုနမခန္ဓာနဲ့နမခန္ဓာပြုတ်တော့စိတ်တစားရောအဲ့လိုခေါ်တာအခုကျတော့ဘယ်လိုခေါ်လဲနန္တတ္တလေးကြီးပဲခေါ်လိုက်သေးတယ်နော်နန္တတ္တလေးကြီးပဲဘယ်လိုခေါ်လဲအရုပေဝိပါကပြကတံဧကံခန္ဓာပရိစ္ဆတယောခန္ဓာတယောခန္ဓေပရိစ္ဆဧကောခန္ဓာဒွေခန္ဓေပရိစ္ဆဒွေခန္ဓာအဲ့ဒါအရုပဘုံအတွက်နန္တတ္တဟောတဲ့ဟောကွက်လေးပြီးတော့ဟိုရုပ်ခုနှစ်မျိုးထဲမှာစိတ်တစားရုပ်မရှိဘူးလားရှိတယ်ဒီနေရာမှာထက်ဟောပေးရမယ်လေဟောပြရမယ့်ကကြတော့ဝိပါကပြကတိကရိယာပြကတိခန္တေပဋိစ္စစိတ်တသမုဋ္ဌာနံရူပံအဲ့ဒါကစိတ်တစားရုပ်အတွက်ဟောပေးလိုက်တာအဲ့တော့ဒီကတ္တကောက်ကထူးတော့မှာပေါ့နော်အရင်ကဘယ်လိုဟောလဲဧကံခန္ဓာပရိစ္ဆတယောခန္ဓာစိတ်တသမုဋ္ဌာနိသရူပံတယောခန္ဓေပရိစ္ဆဧကောခန္ဓာစိတ်တသမုဋ္ဌာနိသရူပံဒွေခန္ဓေပရိစ္ဆဒွေခန္ဓာစိတ်တသမုဋ္ဌာနိသရူပံသူတို့တပေါင်းနဲ့ဟောတာအခုကျတော့အဲ့လိုဟောလားမဟောဘူးအတုပဘုံအတွက်နန္တတ္တပြီးတော့ဒီစိတ်တစားရုပ်ကိုဖြစ်စေတဲ့ကိစ္စကပင်စောကာရဘုံအတွက်တတ္တဟောတယ်နော်အဲ့ဒါဆိုလို့ရှိရင်ပါဠိတော်လေးကိုပူဇော်အောင်စံပါဠိတော်ကစာမျက်နှာ302ဗျာကတံဓမ္မပရိစ္ဆဗျာကတောဓမ္မောဥပ္ပဇ္ဇတိနာပုရိဇာတပစ္စယအရုပေဝိပါကဗျာကတံကရိယာဗျာကတံဧကံခန္ဓာပရိစ္ဆတယောခန္ဓာတယောခန္ဓေပရိစ္ဆဧကောခန္ဓာဒွေခန္ဓေပရိစ္ဆဒွေခန္ဓာဝိပါကပြကတိကရိယာပြကတိခန္ဒီပရိစ္ဆစိတ်တသမုဋ္ဌာနံရူပံအဲ့ဝိပိနေရတော့ဘယ်နှဝါဒပဲရမလဲရုပ်တဲ့ကြောင့်မလို့၄ဝါဒပဲရမယ်အရုပေရတော့ဘယ်နှဝါဒရမယ်6ဝါဒရမယ်နော်အဲ့တော့ကတ္တကောက်မယ်ဒီနေရာလေးသတိထားပြီးကောက်ရမယ်နှစ်ဆင့်ကောက်ရမယ်အဲ့လေးမှတ်ထားပါနော်ပထမတစ်ဆင့်ကဘာကောက်မလဲဆိုလို့ရှိရင်အရုပဘုံနဲ့ဖြစ်တဲ့နာနံချင်းကောက်မယ်အရုပဘုံနဲ့နန္နချင်းဆိုလို့ရှိရင်အရုပဘုံမှာဖြစ်တဲ့နန္ဒီကိုအစဉ်တိုင်းယူရမယ်ဆိုရင်အရုပဝိပတ်လေးအရုပဘုံနဲ့ဖြစ်တော့အခါဗျာထဲမှာဆိုရင်ခုနလောဘမှုရှစ်တို့မောဟမှုနှစ်တို့မပါတော့ဘူးเนาะဗျာထဲမှာဘယ်ဟာစရေးမလဲအာဟိ28တရားစရေးမယ်ဆိုလို့ရှိရင်မနောတရဝိဇံ24တရားရေးမယ်မဟာကရိယာအရုပကရိယာ4ဖို4စေတသိက်36အစိတ်နမခန္ဓာ6ဝါဒအစိတ်နမခန္ဓာစိတ်တစားရုပ်အတွက်ဘယ်လိုရေးမယ်ပင်စောကာရဘုံ၌ဖြစ်သောအခါအရုပဥပ္ပလေးဒွေပင်ဆောင်ညင်30ယဟန္တာစုတီကျင်သောဝိပ္ပ22နဲ့ကရိယာ20စေတသိက်35အစိတ်ပေါင်းနမခန္ဓာအဲ့ဒါ၄ဝါဒဟိုဘက်ကဘာထွက်မလဲစိတ်တစားရုပ်ထွက်မယ်အခုဒီအကောက်ကြတော့မှပြောင်ကောက်တာရှင်းလေးပဲเนาะအရုပဘုံအတွက်နန္တတကောက်တယ်နော်အရုပဘုံအတွက်နန္တတကောက်တယ်ဘယ်လိုကောက်လဲအစိတ်နဲ့ကောက်တယ်နော်စိတ်တစားရုပ်အတွက်ဘယ်လိုကောက်လဲစိတ်တစားရုပ်ကိုပင်စောကာရဘုံကကောက်မှရမှာပေါ့နော်အဲ့တော့စိတ်တစားရုပ်ကိုပင်စောကာရဘုံကစိတ်တစားရုပ်ကိုဖြစ်စေတဲ့စိတ်တွေနဲ့ပတ်သက်ပြီးကောက်လိုက်တယ်အဲ့ဒါပဲနော်အဲ့ဆိုလို့ရှိရင်နှစ်ဆင့်ကောက်မယ်အဗျာကတိနအဗျာကတ၌ပုဋ္ဌိကဗျာကတောတမောဟုသောကတ္တပုအရာကအရုပဥပ္ပ၄ခုအရုပဘုံ၌ဖြစ်သောကမနောတရဝိဇံမဟာကရိယာ8ခုအရုပကရိယာ4ဖို4စေတသိက်စတင်တာအစိတ်နမခန္ဓာကို6ဝါဒနောက်က အစိတ်နမခန္ဓာကိုဆိုပြီးတော့တစ်ပိုက်เนาะအဲ့ဒါတစ်ဖြက်ပြီးလို့ချင်းနောက်တစ်ဆင့်ကောက်မယ်ပင်စောကာရဘုံ၌ဖြစ်သောအခါအရုပဥပ္ပလေးဒွေပင်ဆောင်ညင်30ယဟန္တာစုတီကျင်သောဝိပဿိဘဝိတာကရိယာစိတ်ဝိတာစေတသိက်ပင်စတင်တာအစိတ်ပေါင်းနမခန္ဓာကို၄ဝါဒပစ္စုပန်စိတ်တစားယုတ်ပစ္စုပန်တရားရ၏နှစ်ဆင့်ကောက်တယ်เนาะအရုပေအတွက်ပဲကောက်ပြပါဆိုရင်ရတယ်เนาะအဲ့မှာဒီပါဠိတော်ကြီးကိုအစဆုံးရေးထားပေးတယ်ရေးထားပြီးတော့ပင်စောကာရဘုံအတွက်သာကောက်ပြပါဆိုလို့ရှိရင်အပေါ်ဟာကြီးကိုကျွန်တော်တို့ကပလိုက်ရုံပဲเนาะပင်စောကာရဘုံအတွက်ပဲကောက်ပြပါဆိုရင်ဘာပဲထွက်မလဲပစ္စုပန်စိတ်တစားယုတ်ထွက်တဲ့အကောက်ကိုပဲကောက်ပေးလိုက်ရုံပဲเนาะဟိပတ္တိကြတော့ဒီမှာနာမ်လည်းရှိတယ်ရုပ်လည်းရှိတယ်နာပုတ္တဇာတာပစ္စယဟူသောခိပိအရာကပ
ပုရိဇာတာပစ္ဆာဇာတာဤနှစ်ပစ္စည်းမှတပါ22ပစ္စည်းတို့ရဲ့ရတရခတတ္တိယဤအဲ့ကျွန်တော်ကအစဉ်တိုင်းပြောရမယ်ဆိုလို့ရှိရင်24ပစ္စည်းတည်းပစ္ဆာဇာတာဖယ်လိုက်တော့23ပစ္စည်းနာပုရိဇာတာဆိုတော့ပုရိဇာတာဖယ်နောက်တစ်ခါဝိဘတ်ထက်ဖယ်စရာလိုမလားမလို့ဒီမှာဝိဘတ်ပါနေတယ်အရူပဝိဘတ်လေးဆိုပြီးပါနေတယ်ဆိုတဲ့အခါကျတော့ဝိပါကပစ္စည်းရမယ်ဆိုတော့နှစ်ပစ္စည်းပဲဖယ်ရမယ်နော်နောက်တစ်ခါစိတ်တစားရုပ်အတွက်ကဒီအကောက်တစ်ခုလုံးမှာစိတ်တစားရုပ်အတွက်ကဝိပယုတ်တာရပြန်တယ်နော်ဝိပယုတ်တာရပြန်တဲ့ဆိုတဲ့အခါကျတော့ဘယ်နှပစ္စည်းရမလဲ22ပစ္စည်းရမယ်နော်ပရိသတ်တွေဟောမယ်ပရိသတ်တွေဟောမယ်ဆိုလို့ချင်းဘယ်ဟာတွေခေါ်လို့ရမယ်ပရိသန္တိကနေဝိပါကပြကတံဧကံခန္ဓာပရိစ္ဆတယောခန္ဓာကတ္တတာစာရူပံတယောခန္ဓာပရိစ္ဆဧကောခန္ဓာကတ္တတာစာရူပံဒွေခန္ဓာပရိစ္ဆဒွေခန္ဓာကတ္တတာစာရူပံခန္ဓာပရိစ္ဆဝဋ္ထုံဝဋ္ထုံပရိစ္ဆခန္ဓာပရိသန္တိအခါတော့ကတ္တကောအနုလုံးတခါဇာတာအတိုင်းပဲဖြစ်တယ်တဲ့။သူကတော့ရိုးရှင်းပဲအစိတ်အစိတ်ပေါင်းဖာတရားဝတ္ထုအစိတ်ပေါင်းကတ္တတာယုတ်ဟိပတ္တိပရိသန္တိဆိုလို့ချင်းဟိပတ္တိကနောက်ပဆုံးပါလေးထပ်ပြရမယ်ဒီပုအာတေလေးနှုတ်ပြရမယ်အဲ့ဒါလေးတတိထားလိုက်မယ်ဆိုလို့ချင်းဒါပစ္ဆာဇာတာနှုတ်မယ်အဲ့မှာပရိသန္တိနာမခန္ဓာနံရှိတယ်ဆိုတဲ့အခါကျတော့များမယ်ပစ္ဆာဇာတာနှုတ်မယ်နာပုရိဇာတာဆိုပုရိဇာတာနှုတ်မယ်ဒီပုအာတေနှုတ်မယ်ပုရိဇာတာကိုနှစ်ခါမနှုတ်ပြီးစီနေပေါ့နော်အာတေအားဆိုလို့ချင်းဘာနှုတ်မလဲအဓိပတိရဲ့ပုရိဇာတာကပစ္ဆာဇာတာကအာတေဝနာရဲ့နှုတ်လို့ရှိရင်20ပစ္စည်းရနော်ယုတ်တတကပေါ်ပေါ်များရှိလားရှိတယ်ယုတ်တွေအကုန်လုံးဒီမှာပါတယ်နော်ဟိုပုရိဇာတာတယုတ်ကပစ္စည်းရယုတ်ဆိုတော့ပစ္စုပန်မှာမပါဘူးပစ္စုပန်မှာမပါတဲ့တရားတွေကိုပစ္စနိပို့ဆိုတော့ယုတ်တွေအကုန်လုံးပစ္စနိရောက်ကုန်တယ်နော်အဲ့တော့ယုတ်တပါဠိတော်ကသတုဝါဒအတွက်ဘာဟာဥပေါင်းဆိုတယ်တဲ့ဘာဟာဥပေါင်းဆိုတယ်ဆိုတာကပထမပလင်တတိယပလင်မှာခွဲဆိုရင်ဒုတိယနဲ့စတုတ္ထမှာပေါင်းဆိုတယ်နော်ဘာဟာဥပေါင်းဆိုတာလေးပဲထူးမယ်ကတ္တကောက်ကအနုလုံးတဟဇာတတန်ရုပ်9မျိုးလုံးကောက်တယ်တဲ့ရုပ်9မျိုးလုံးကောက်တယ်ဆိုတာကျွန်တော်ပြောနေကြပါပဲစေတစာရုပ်လေးရဲ့အညွန်လေး1နောက်တစ်ခါပရိသန္တိကမဇာရုပ်ရဲ့အညွန်လေးနောက်ကကြလို့ချင်းရုပ်9ရုပ်လုံးပေါင်းပြီးတော့အညွန်လေးအဲ့လိုကောက်တဲ့ဤတိုင်းကောက်တာပါတဲ့နော်နောက်ဟိပတ္တိဆိုလို့ရှိရင်နာပုရိဇာတာပစ္စယဥတော်ဟိပ္ပဣယကအဲ့မှာဘယ်နဲ့ရုပ်တွေကြီးပဲဆိုတဲ့အခါကျတော့ရှင်းတယ်နော်ရုပ်တွေကြီးပဲဆိုတဲ့အခါကျတော့ဘယ်နှပစ္စည်းကောက်မလဲပစ္ဆာဇာတာချင်း23တည်းကဘာနှုတ်ပေးမလဲ6ပစ္စည်းနှုတ်ပေးမယ်6ပစ္စည်းနှုတ်ပေးလို့ချင်း14ပစ္စည်းရမယ်နော်နောက်တစ်ခါဘာတင်ချာကြအောင်လဲအခုကောက်လာတဲ့တင်ချာတွေပြန်စစ်ကြည့်အောင်နော်ကောက်လာတဲ့တင်ချာတွေကကုအရုပေအတွက်ကုဗျာအကုအရုပေအတွက်နောက်ကအကုဗျာနောက်ဗျာမှာပထမအပိုက်လေးကဘုဒ္ဓအတွက်လဲအရုပေအတွက်နောက်တစ်ခါစိတ်ဓာသမုဒ္ဒနန္ဒုပံကပြင်စောကာရဘုံအတွက်ဗျာပြီးလို့ရှိရင်ဘုဒ္ဓကောက်လဲဗျာပြီးလို့ရှိရင်တင်ချာကဒီမှာ2ချက်ကောက်တယ်ဒီမှာ2ချက်ကောက်တယ်ဒီမှာဗျာပဲကောက်တယ်နောက်ကုဗျာကြလို့ရှိရင်ကုဗျာအကုဗျာပဲကောက်နော်ကုဗျာကြလို့ရှိရင်ပါဠိတော်လေးပူဇော်အောင်နော်ကုတလန်ဓမ္မကုတလင်းစဗျာကတင်းစဓမ္မပရိစ္ဆာဗျာကတောဓမ္မောဥပ္ပဇ္ဇတိကုဗျာကုတလင်းစဗျာကတင်းစဓမ္မပရိစ္ဆာဗျာကတောဓမ္မောဥပ္ပဇ္ဇတိနာပုရိဇာတာပစ္စယကုတလေခန္ဒေသမဟာဘူတေစိတ်တသမုဋ္ဌာနံရူပံဒီကုတလေခန္ဒီရလဲစိတ်တစားရုပ်ကိုမဟာဘူလီရလဲစိတ်တစားရုပ်ကိုတဟဇာတာနဲ့ကျေစုပြုတယ်ဆိုလို့ရှိရင်တဟနိနဲ့ကောက်သွားရုံပဲเนาะဟိပတ္တိကောက်မယ်ပစ္စုပန်ဘက်ကစိတ်တစားရုပ်ဆိုတော့ဒီမှာကုဗျာတိုင်းကောက်တဲ့ကုဗျာတိုင်းကောက်တယ်ဆိုရင်ကိုယ့်ဘာပြန်ကောက်ကြည့်မယ်เนาะပြန်ကောက်ကြည့်မယ်ဆိုလို့ရှိရင်ပစ္စုပန်စိတ်တစားရုပ်ထွက်တယ်စိတ်တစားရုပ်ထွက်တယ်ဆိုတဲ့အခါကျတော့23တည်းက9နှုတ်14တည်းကဘာထက်နှုတ်မလဲ14တည်းစိတ်တစားဆိုတော့အညာမညာနှုတ်နော်ဝိပါကကိုလည်းမရရကနှုတ်မရမတာနဲ့ထည့်ပေးလိုက်နော်ဝိပါကကိုနှုတ်မလားနှုတ်မယ်စိတ်တစားရုပ်ထဲမှာဝိပါကတစ်မျိုးလေးပါမှဝိပါကပေးမယ်ဝိပါကမပါဘူးဆိုလို့ရှိရင်ကုသိုလ်ထဲမှာဝိပါကမရှိဘူးအကုသိုလ်ထဲမှာဝိပါကမရှိဘူးရုပ်တွေထဲမှာဝိပါကမရှိဘူးအဲ့ဒါဆိုရင်စိတ်တစားရုပ်ထဲမှာဝိပါကရှိလားမရှိရင်နှုတ်အဲ့ဒါဆိုလို့ရှိရင်ဘယ်နှပစ္စည်းရမယ်နော်နောက်တစ်ခါအကုဗျာဆိုလို့ရှိရင်အကုတလင်းစအဗျာကတင်းစဓမ္မပရိစ္ဆာ
ตัวเลวาระရတယ်နော်အပြာကတော်တမောဥပ္ပစ္စတိနာပုရိဇာတာပစ္စယအကုတလေခန္တေသမဟာဗုတေသစိတ်ဓာသမုဋ္ဌာနံရူပံဒီအကုသိုလ်နဲ့အကုသိုလ်နမခန္ဓာလေးရလဲစိတ်တစားရုပ်ကိုမဟာဗုဒ္ဓရလဲစိတ်တစားရုပ်ကိုတဟာနီးနဲ့ကျေစုပြုနိုင်တယ်အဲ့ဒါကိုကတာကောင်းမယ်ဟိပတတိကြလို့ရှိရင်စိတ်တစားရုပ်ဆိုရင်ပစ္ဆာဇာတာကျင့်23 23နဲ့ကနန္တတတ်ကိုနှုတ်14ကျန်14တဲ့ကဘာနှုတ်မလဲစိတ်တစားဆိုတဲ့အညာမညာနှုတ်ဝိပါကနှုတ်အဲ့ဒါဆိုလို့ရှိရင်12ပစ္စည်းကျန်တယ်နော်နောက်နာပစ္ဆာဇာတာပစ္စယနာပစ္ဆာဇာတာပစ္စယသင်္ချာဘယ်လောက်လဲသင်္ချာကအဓိပစ္စာသေဝိပါနဝတတရတတိနော်အားဆိုလို့ရှိရင်နောက်တိုင်းအခန်းတိုင်းမှာအရှိရဆောင်မုတ်လေးတွေပြန်မှန်ရေးတာနော်အားဆိုလို့ရှိရင်ပုရိဇာတစာမျက်နှာ299မှာပုရိတတတိဆိုတာလေးရှိတယ်လေဟိုပထမဟိုဆောင်ပုတ်လေးမှာပုရိတတတိအဲ့ဒါဆိုလို့ရှိရင်စာမျက်နှာပစ္စနိစရစာမျက်နှာ261မှာဟိုတင်ရှိတယ်လေနာခေတုနေတွေဆက်တွေကံမေတိတတိအဓိပစ္စာသေဝိပါနဝတတရတတိအနငါဝအတင်ညပင်စာတိဟာအိမ်ဇမတ်ဧကံတွက်ရုပ်တွက်တာမရှိဝိပယုတ်တေတိသုံးတွေပုရိတတတိအခုကျွန်တော်ပြောမှာပါလဲနာပစ္စာဇာတနာပစ္စာဇာတဘယ်မှာပါလဲအဓိပစ္စာသေဝိပါနဝတတရတတိနော်အဓိပစ္စာသေဝိပါနဝတတရတတိအဲ့ဒါဆိုလို့ရှိရင်ပစ္စာဇာတပစ္စည်းကိုပူဇော်ပါမယ်ပစ္စာဇာတပစ္စည်းကယုတ်ကပဲရောက်သွားလဲနောက်ကိုရောက်သွားပစ္စည်းမှာနာမ်ရှိတယ်အဲ့တော့ကျွန်တော်တို့ပစ္စုပ္ပန္နဓမ္မကယုတ်ပဲနော်ပစ္စုပ္ပန္နဓမ္မယုတ်ပဲအဲ့တော့ပစ္စုပ္ပန္နဓမ္မမှာမပါတဲ့နန္တရားကဘယ်ရောက်မလဲပစ္စနိတ်ကိုရောက်လာနော်အဲ့တော့ဟိုရှိကစာမျက်နှာ6ခုလေးတစ်ချက်ကြည့်နော်6ခုလေးတစ်ချက်ကြည့်လိုက်အနုလုံမှာပစ္ဆာဇာတာဟောလာရုပ်လည်းခွဲမဟောဘူးနာမ်လည်းခွဲမဟောဘူးဘာဖြစ်လို့မဟောတာနှစ်ချက်အကြောင်းပြထားတယ်ပစ္ဆာဇာတာပစ္စည်းသည်ဇနကတတိမရှိလို့ပစ္ဆာဇာတာပစ္စည်းသည်ဥပ္ပစ္စတိနဲ့မဟောထိုက်လို့အဲ့တော့လုံမှာရုပ်လည်းမဟောဘူးနာမ်လည်းမဟောဘူးအဲ့တော့ကြံတဲ့တရားပစ္စုပ္ပန္နဓမ္မမှာကြံတဲ့တရားဘာဟောမလဲအဲ့ဆိုလို့ရှိရင်နာပစ္ဆာဇာတာစာမျက်နှာ305သင်္ချာနဝတတရတတိဆိုတဲ့အခါကျတော့သင်္ချာအကုန်လုံးဟောတယ်အကုန်လုံးဟောတယ်ဆိုတဲ့အခါကျတော့ရုပ်အကုန်လုံးနာမ်အကုန်လုံးဟောတယ်ပေါ့နော်ရုပ်အကုန်လုံးနာမ်အကုန်လုံးဟောတယ်ဆိုရင်သူ့ရဲ့ပါဠိဟောကွက်တွေကဘယ်တိုင်းဟောမလဲအနုလုံတော်ကသဟဇာတာအတိုင်းဟောချလိုက်ရုံပဲနော်အဲ့ဒါလေးဟိုမှာကျွန်တော်တို့ကဘုံကိစ္စလေးတွေဗာလေးတွေထပ်စဉ်းစားသွားရုံပါပဲအနုလုံတွင်ပစ္ဆာဇာတာပစ္စည်းကိုလုံးဝမဟောခဲ့သောကြောင့်ဤပစ္စနိတ်တွင်နံကုံရုပ်ကုံဟော၏တဲ့နော်နာပစ္ဆာဇာတာပစ္စည်းနုလုံမှာဟောခဲ့လားမဟောခဲ့လားအဲ့လိုမဟုတ်ပဲနဲ့ပစ္ဆာဇာတာရဲ့တယုတ်ကနာရုပ်အဲ့တော့ဒီဘက်မှာရုပ်တရားပဲရှိတယ်ပစ္စနိတ်ကြရင်နံကုံလုံးကောက်မယ်လွဲကုန်မယ်နော်အဲ့တော့ပစ္စနိအနုလုံမှာရုပ်တရားလည်းမကောက်ခဲ့ဘူးနံတရားလည်းမကောက်ခဲ့ဘူးနာပုရိဇနေပစ္ဆာဇာတာပစ္စည်းဒီဇနကတတိမရှိဘူးဥပ္ပစ္စတိနဲ့မဟောတတ်ဘူးဆိုတဲ့ကကြမလို့အနုလုံမှာဘာမှမဟောခဲ့တဲ့ကြောင့်မလို့ဟောစရာတွေကအကုန်လုံးပြန်ဟောရတာနော်အကုန်လုံးပြန်ဟောရတဲ့ကကြတော့နံကုံရုပ်ကုံညသွားတယ်နော်အဲ့တော့ထို့ကြောင့်နာပစ္ဆာဇာတာပစ္စည်းရဲ့ပါဠိတော်နဲ့ကတ္တကောင်းများကိုအနုလုံသဟဇာတာပစ္စည်းရဲ့အတိုင်းဟောမြဲပါဠိတော်ကောင်းမြဲကောက်တာတိုင်းယူရမယ်ဟိပတတိများကိုတာလည်းတင်ပြပါမယ်ဟိပတတိကိုတင်ပြတယ်ဆိုလို့ရှိရင်တော့သင်္ချာလေးတော့သိရမှာနော်သုဒ္ဓသင်္ချာနံတရားအနေနဲ့အလုံးစုံသောပဝတိပရိသဏေနမခန္ဓာ၄ပါးနံအကုန်ရုပ်တရားအနေနဲ့ရုပ်အကုန်ရုပ်9မျိုးလုံးရတယ်နာပစ္ဆာဇာတာပစ္စည်းရဲ့သုဒ္ဓသင်္ချာလေးပူဇော်အောင်နာပစ္ဆာဇာတာပစ္စည်းဤသုဒ္ဓသင်္ချာဘာဟိယယောအာဟာရဇယောဥရုဇယောအတညာတကမ္မဇယောပဝတိကမ္မဇ
ဣတရားတို့သည်နာပစ္ဆာသာတာပစ္စည်းဤပစ္စုပန်နာဓမ္မဖြစ်သောတရားတို့မြည်ကိုထို့ကြောင့်ထိုတရားတို့ကိုဤပစ္စနိနာပစ္ဆာသာတေနဝတတရတာတိနိဝေသင်္ချာတက်၍ဟောအပ်ကုန်၏နဝဆိုတာကပရိစ္ဆာနဲ့တဟဇာတာတတရတာကပစ္စယနဲ့နေတိယတန်တထနဲ့တန်တုဒ္ဒကတိနိပေါ့နော်ဟိပတတိအထူးများဟိပတတိအထူးများကကုကုမှာပစ္ဆာဇာတာဝိပါကဤနှစ်ပစ္စည်းမှတပါ22ပစ္စည်းတို့ရဲ့ရရခတတိရ၏အနာပစ္ဆာဇာတာဆိုပြီးတော့တယ်ပစ္ဆာဇာတာကျင်ရမှာပဲနောက်တစ်ခုကသဝါဒဝိပင်ကမှာလည်းပစ္ဆာဇာတာအနုဒီပစ္စနိတ်တရားတော့ပစ္စနိတ်တရားဒီဘယ်ကဟောတဲ့တရားဆိုလို့ရှိရင်အနုလုံးမှာမဟောတဲ့တရားတို့ပြန်ဟောရတဲ့တရားငကိုတွေကလည်းတတိအနေနဲ့ကောက်မယ်ဆိုလို့ရှိရင်တော့ပစ္ဆာဇာတာကိုအနုလုံးမှာလည်းမကောက်ဘူးဒီအနုလုံးမှာလည်းမကောက်ဘူးပစ္စနိတ်မှာလည်းမကောက်ဘူးဘာဖြစ်လို့လဲသဝါဒဝိပင်ကဒီဇနကတတိရှိမှကောက်မယ်ဆိုတဲ့အခါကျတော့သူဒီအနုလုံးမှာလည်းပဋ္ဌာန်းတတိအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ပစ္ဆာဇာတာဒီဘယ်နေရာဘယ်ဒေသမှာပဲဟောဇနကတတိမရှိဘူးဇနကတတိမရှိတဲ့ကြောင့်မလို့နာပစ္ဆာဇာတာဆိုတဲ့အတိုင်းနဲ့ပစ္ဆာဇာတာကိုထက်မကောက်ဘူးကျန်တဲ့ပစ္စည်းတွေမှာလည်းမကောက်ဘူးကျန်တဲ့ပစ္စည်းတွေမှာဥမာရုပ်ရှိတယ်ဆိုရင်ရုပ်ဆိုင်ရာပစ္စည်းတွေကောက်လိုက်တာပဲနာမ်ရှိတယ်ဆိုရင်နာမ်ဆိုင်ရာပစ္စည်းတွေကောက်လိုက်တာပဲတိုးတော့ညာလဲဘလို့ကောက်ဘယ်ဟာကိုရှောင်ပြီးကောက်ပါလဲပစ္ဆာဇာတာကိုရှောင်ပြီးကောက်ပါတယ်ဘာဖြစ်လို့ရှောင်ပြီးကောက်လဲဆိုရင်ဇနကတတိရှောင်ကောက်ပါတယ်ဗောနော်ကုကုမှာဘာကျင်မလဲပစ္ဆာဇာတာကျင်မယ်ကုပစ္စုပန်ကုသိုလ်ထဲမှာဝိပါကရောပါလားမပါဘူးဆိုတဲ့အခါကျတော့ကုသိုလ်လေးပါနဲ့ဝိပါကလေးပါထပ်ကျင်ပေးလိုက်မယ်အဲ့ဒါဆိုလို့ရှိရင်22ပစ္စည်းကောက်သွားတာဗောတဲ့ကုဗျာကြလို့ရှိရင်ပစ္စုပန်နာဗျာဆိုလို့ရှိရင်ဘာဖြစ်မလဲရုပ်ဆိုတော့14ပစ္စည်းတွေကဘာကျင်မလဲ14ပစ္စည်းဆိုတာပစ္ဆာဇာတာကျင်ထားပြီးသားနော်ပစ္ဆာဇာတာကျင်ထားတဲ့23နေရာမှာ9ကိုထပ်ကျင်လို့ဆိုရင်14အဲ့ဒီမှာ14တွေကမှာပစ္ဆာဇာတာအရှိန်လုံးပြီးထပ်မကျင်နိုင်တယ်ဟုတ်နော်အဲ့တော့14တွေကအညာမညာနဲ့ဝိပါကထပ်နှုတ်ပေးနော်12ပစ္စည်းကုပြကြလို့ရှိရင်နာပစ္ဆာဇာတာပစ္စယဟူသောဟိပ္ပအေယကအဲ့မှာ12ပစ္စည်းဆိုတဲ့အခါကျတော့နည်းနည်းလေးဖော်ပြပြီးရေးပေးလိုက်ပေါ့နော်12ပစ္စည်းဆိုရင်ဖော်ပြမယ်ဆိုလို့ရှိရင်ဘလို့နီးနဲ့ဖော်ပြတဝက်ကတော့ရေးရမှာပဲ12ပစ္စည်းတည်းရှိတယ်ဆိုလို့ရှိရင်ဟိုမှာ23ပစ္စည်းတည်းကဘာကျင်ပေးရမလဲ17ပစ္စည်းကိုကျင်ကြောင်းဖော်ပြပေးတော့မှ12ပစ္စည်းပေါ်မှာပေါ့ဒို့မဟုတ်12ပစ္စည်းတိုက်ရေးရမှာပေါ့အဲ့နီးအတိုင်းမရေးရတာပဲအဆိုမှာဆို18ပစ္စည်း23ရှိတယ်23တွေကဒီ23ဆိုတာလေပစ္ဆာဇာတာပစ္စည်းကျင်တဲ့ထဲမှာထည့်ပေးရမှာပဲเนาะ24ရှိတယ်ပဲပြောထားလိုက်เนาะအခုကျွန်တော်ဖော်ပြရမယ့်ပစ္စည်းက18ပစ္စည်းရှိတယ်18ပစ္စည်းရှိတယ်ဆိုရင်ဘယ်နှခုကျင်ပေးရမလဲ6ခုလိုက်ကျင်ပေးရမယ်အဲ့ဒါဆိုရင်6ခုကျင်ပေးတာရေးလိုက်လို့ရှိရင်တက်တာပေါ့အဲ့လိုမှမကျင်ပေးမနဲ့18ပစ္စည်းရေးပေးတယ်ဆိုလို့ရှိရင်လေအမှတ်တော့ပေးရမှာပဲတိုးတော်ညာလဲရှုပ်နေမှာပေါ့เนาะထားတော့20ပစ္စည်းရတယ်ဆိုရင်ဘယ်နှခုကျင်ပေးရမလဲ4ခုကျင်ပြီးရေးလိုက်ရင်20ရတယ်ဆိုတာသိကြတာပေါ့အခုက12ပစ္စည်းရတယ်12ပစ္စည်းရတယ်ဆိုရင်12ပစ္စည်းတန်းရေးလိုက်တယ်12တော့ရေးရမှာပဲအဲ့လိုမှမဟုတ်လေ12ပစ္စည်းတန်းရေးလဲရေးရမယ်သို့မဟုတ်12ပစ္စည်းကျင်ပြီးရေးလဲရေးရမယ်အဲ့တော့12ပစ္စည်းရတဲ့12ပစ္စည်းတန်းရေးလိုက်အဲ့ဒါပဲပေါ့နော်ရေးတာတော့တနည်းနည်းနဲ့မှောင်ရေးလိုက်ဒါမူအရာတော့များတယ်ဆိုလို့ရှိရင်တော့ကျင်တဲ့ပစ္စည်းပဲရေးလိုက်ဥမာ4-5-6ပစ္စည်းကျင်နေဆိုလို့ရှိရင်ကျင်တဲ့4-5-6ပစ္စည်းပဲရေးလိုက်အဲ့ဒါဆို18ပစ္စည်းတော့မရေးဘဲနဲ့တတ်တာပေါ့နော်ဒီ12ပစ္စည်းလောက်ဆိုလို့ရှိရင်တော့ရတဲ့12ပစ္စည်းကိုတန်းရေးနော်14ပစ္စည်းဆိုလို့ရှိရင်လည်းများသောအားဖြင့်14ပစ္စည်းနဲ့အထက်နေရှိတာပေါ့နော်14ပစ္စည်းလောက်ဆိုရင်တော့တန်းတာရေးလိုက်တော့နော်နောက်ကရုပ်ရနိုင်တဲ့14စိတ္တစရုပ်မှာအညာမညာနဲ့ဝိပါကကိုနှုတ်လိုက်ပါတဲ့ကုတိုင်း22ပစ္စည်းကောက်ပါကုသလပရ3ချက်ကိုအကုသလပရ3ချက်ကိုလည်းကုတိုင်းကောက်ပါတဲ့ဟိုအကုန်လုံးသာဟောတယ်ဒါပေမဲ့ဖြစ်တတ်တာကဆရာတော်ရှင်သူမြတ်များကလည်းအကုန်လုံးကဓမ္မစတိယအောင်မိသားတယ်เนาะဒီကိစ္စစဝါဒဝိပင်ကပညာဝါဒဝိပင်ကလို့ဆိုတာလည်းဟိုလေးလာလိုက်စားတာများတယ်များတဲ့အခါကျတော့သူတို့ကလည်းတိနေတဲ့အခါကျတော့နာပစ္ဆာဇာတာပစ္စည်းကျွန်တော်ကဘာပြောမလဲနာအတိပတိတာတိတံလို့ဟောမှာနာအတိပတိမှာလည်းသင်္ချာပဏိချက်ခေါ်လဲနဝတတရသတိနိခေါ်လိုက်တာပဲတူတယ်တရားတူတယ်တို့တော့ညာလည်းအရာကောက်တွေတော့မတူဘူးပေါ့နော်တူတယ်ဆိုလို့ရှိရင်နာအတိပတိတာတိတံဆိုပြီးတော့ဟောတော့မှာဒါမှဟောတယ်ဆိုပေမဲ့
ဘယ်တိုင်းခေါ်လို့ရဆိုရင်တင်ချာပထမပလင်မှာ6ချက်ပထမပလင်နဲ့ဒုတိယပလင်မှာဒုတိယပလင်မှာပေါ့နော်ဒုတိယပလင်မှာ6ချက်စတုတ္ထပလင်မှာ18ချက်ခေါ်လို့ရတယ်နော်အဲ့နေရာကြတော့မှဒါကိုကောက်ခေါ်လိုက်လို့ရှင်တာတိတန်နဲ့တော့ခေါ်လို့မရအောင်သူမေးလာမယ်ဆိုလို့ရှင်တော့တင်ချာဘယ်နှချက်ဖော်ဆိုရမလဲဆိုင်ရာတင်ချာတွေကိုဖော်ဆိုရမယ်နော်အဲ့တော့မှနာအဓိပတိတာတိတန်နဲ့တော့မလုပ်နဲ့နော်အဲ့တော့သူ့ကိုလည်းပဲအဲ့ပါဠိတော်လေ့ကျင့်တဲ့နေရာမှာကြာလို့ရှင်တိထားရမယ်ပေါ့နော်တိထားမယ်ဆိုတာလည်းအခက်ခဲတော့မရှိတော့ပါဘူးဒီမှာစတုတ္ထပလင်မှာတင်ချာဘယ်နှချက်ဆိုမလဲ18ချက်ဒီမှာအကောက်ကတော့တူတူလေးရေးသွားတယ်ဆိုရင်တင်ချာ18ချက်ဆိုလို့ရတယ်နော်အဲ့ဒါဆိုလို့ရှိရင်ဇာမျက်နှာ306နာပစ္စာဇာတာပစ္စည်းပဝတ္တိမှာဘယ်နှပစ္စည်းရလဲ23ပစ္စည်းအဲ့မှာအများဆုံးရတာကိုဖော်ပြပါဆိုလို့ရှိရင်ပဝတ္တိ23ပစ္စည်းဖော်ပြလို့ရနော်ပဝတ္တိ23ပစ္စည်းအဲ့ဒါပဝတ္တိမှာရအောင်လိုက်ဖယ်ပါအောင်ဗာပစ္စည်းတွေဖယ်မယ်ဝိပါကရောဖယ်လို့ရမလားမရအောင်နောက်ဒီပုအာတေပဝတ္တိမှာရတယ်နော်အဲ့ခါကျတော့ဒီပုအာတေဖို့၄ပါးဆိုလို့ရှိရင်ဒီပုအာတေရလာတယ်နော်အဲ့ကြောင့်မလို့23ပစ္စည်းရတယ်ပရိသန္တိကြလို့ရှိရင်တော့ဗာရမယ်ပရိသန္တိကြလို့ရှိရင်တော့အဓိပတိပုရိဇာတာပစ္စာဇာတာအာတေဝနာအင်ဒီပုအာတေနဲ့ပစ္စာဇာတာဖယ်၄ပစ္စည်းဖယ်ပေးရနော်အဲ့ဒါဆိုလို့ရှိရင်ဒီပုအာတေကိုပဝတ္တိမှာတော့ဘာလို့မဖယ်တာလဲဒီပုအာတေရလို့ပေါ့နော်ပရိသန္တိကြတော့ဒီပုအာတေမရလို့ပရိသန္တိကြရင်နိုင်ဖယ်တာပေါ့နော်ရုပ်တသက်ကြလို့ရှိရင်တော့ဘယ်နှပစ္စည်းပဲရမယ်14ပစ္စည်းရမယ်အဲ့ပေါ်မူတည်ပြီးတွက်မယ်ဝတ္ထုကံကြလို့ရှိရင်23ပစ္စည်းရမယ်တဲ့ဘာဖြစ်လို့23ပစ္စည်းရတာလဲဝတ္ထုကံကပစ္စည်းတရားကဝတ္ထုပစ္စုပန်တရားမှာတတဝိညာဏဓာတ်ဆိုတော့အဲ့မှာတရားတွေကနာမ်တွေကအများကြီးပဲလေဝိပါကလည်းဖယ်မရဟိုကလည်းဖယ်မရဒီကလည်းဖယ်မရဘာကြံမလဲပစ္စာဇာတာတစ်ခုပဲဖယ်ပြီးတော့23ပစ္စည်းကောက်ပေးရမှာပေါ့နော်အဲ့ဒါကြောင့်မလို့ပဝတ္တိမှာလည်း23ပစ္စည်းဝတ္ထုကံမှာလည်း23ပစ္စည်းပရိသန္တိမှာဖယ်ပေးရမယ်ဒီပုအာတေဖယ်ပေးရမယ်ရုပ်မှာကြတော့ဘယ်လောက်ပဲရမယ်ရုပ်14ပဲရမယ်နော်နောက်တစ်ခါဗျာကုဗျာအာကုဆိုလို့ရှိရင်လည်းကုတိုင်းကောက်သွားလိုက်ရုံပဲအာကုဆိုလို့ရှိရင်အာကုတိုင်းကောက်သွားလိုက်ရုံပဲနောက်ကုဗျာကုအာကုဗျာအာကုဒုနာပစ္စာဇာတာဝိပါကပစ္စာဇာတာနဲ့ဝိပါက2ပစ္စည်းဖယ်ပေးရမယ်တဲ့အဲ့မှာကြည့်မယ်နော်အပေါ်မှာရေးထားတဲ့သင်္ချာ6ချက်ရှိလိုက်ဗျာကုပြစ္ဆုတ်ပံလေးကိုကြည့်လိုက်ကုသိုလ်လေးဗျာအာကုပြစ္ဆုတ်ပံလေးကိုကြည့်လိုက်အာကုသိုလ်လေးအဲ့ထဲမှာဝိဘတ်ပါလားမပါဘူးနောက်ဒုတိယနှစ်ခုကိုကြည့်မယ်ပြစ္ဆုတ်ပံမဲ့ကကုဗျာအာကုဗျာအဲ့ထဲမှာဗျာဆိုတာကစိတ်တစားရုပ်တို့ပြောတာနော်အဲ့ထဲမှာဝိဘတ်ပါလားမပါဘူးနောက်ကုဗျာကုအာကုဗျာအာကုအဲ့ထဲမှာဝိဘတ်ပါလားမပါဘူးဆိုလို့ရှိရင်အဲ့တင်ချာ6ချက်ထဲမှာတော့ဘာတွေဖယ်ပေးရမလဲပစ္စာဇာတာနဲ့ဝိပါကတွေဖယ်ပေးရမယ်နောက်ကကုဗျာအာကုဗျာမှာတော့ရုပ်တွေပဲထွက်မယ်ဆိုတော့14ပစ္စည်းတရားစေတစားရုပ်ကိုအညာမညာဖယ်ပေးမယ်ဝိပါကဖယ်ပေးမယ်ဆိုရင်12ပစ္စည်းနာပစ္စာဇာတာပစ္စယဟူသောဟိပ္ပိယကအဲ့12ပစ္စည်းကိုကောက်ပေးရမှာပေါ့နော်အဲ့ဆိုလို့ရှိရင်သူ့ရဲ့ပါဠိခေါ်တာတွေရောကတာကောက်တာတွေရောဟာတဟဇာတာအတိုင်းပဲသွားတယ်တဲ့နောက်ကဟိပတတိကောက်ကလည်းသူ့ကြော်ကြည့်လို့တော့မရဘူးပေါ့နော်ရှေ့ကကြည့်လာတဲ့အစိမ်လာရဆိုတော့အခုကျွန်တော်တို့တော်လေးအဆင်ပြေသွားပြီပေါ့နော်နောက်ကနာအတိဝနာကြလို့ရှင်တော့နည်းနည်းလေးစဉ်းစားရမယ်နာအတိဝနာဘာဖြစ်လို့စဉ်းစားရမလဲဆိုတဲ့အခါကြလို့ရှင်နာအတိဝနာဒီဇောထဲမှာတော့မှဘေဇောအတိဝနာတက်တဲ့ဘယ်သောအတေဝနာမတက်ဘူးဆိုတဲ့ကိစ္စလေးတွေရှိနေတာ哦နော်အဆုံးသောခြင်းအလယ်သောခြင်းပထမသောခြင်းလေးတွေလည်းရှိနေတယ်နော်အဲ့တော့နာအတေဝနာပစ္စည်းရဲ့ပါဠိတော်ဒီနာအတိပတိပစ္စည်းကတို့ပဲအပြည့်စုံဟောရမယ်နာပစ္စအပြည့်စုံဟောရမယ်ဆိုတာတခုစဉ်းစားမယ်နော်ခုနကတော့ကျွန်တော်ကပြောတယ်ပစ္စည်းမှာအဆုံးသောခြင်းမလားပထမသောခြင်းမလားပစ္စုပန်မှာအဆုံးသောခြင်းမလားပထမသောခြင်းမလားအဲ့လေးရှိတယ်နော်အဲ့တော့ပစ္စည်းမှာအတေဝနာကပစ္စည်းမှာဘယ်လောက်ရှိလဲ40ခုပစ္စုပန်မှာ51ရှိတယ်နော်ဇောက55ထဲမှာပစ္စည်းမှာလောကုတ္တရာဇောပါလားမပါဘူးပစ္စုပန်ဘက်မှာတော့မက်ပါတယ်နော်အဲ့မှာအဆုံးသောအလယ်ဇောဘယ်ဟာစကျင်လဲပစ္စည်းဘက်ကိုပထမဇောကျင်မှာအဆုံးဇောကျင်မှာပစ္စည်းနဲ့ဝတ္တရားရှိတဲ့အတိုင်းလုပ်ပေးလိုက်ပစ္စည်းဘက်ကိုဇောပစ္စည်းဘက်ကိုပထမဇောကျင်ပေးလိုက်
ပစ္စည်းဘက်ကိုပထမဇောကျင်ပေးတဲ့ဆိုရင်ပစ္စည်းကပထမဇောယူရင်ဒုတိယဇောကတတိယဇောဒါဆိုပထမဇောကျင်လို့မရဘူးနော်အဲ့တော့အဆုံးဇောကျင်မယ်အဆုံးဇောကျင်မယ်ဆိုအဆုံးဇောပြီးရင်တတယုံကြမယ်ဆိုတော့အဆုံးဇောနဲ့တတယုံပစ္စည်းမှာအဆုံးဇောထားရင်တတယုံဒါဆိုအာတိဝနာဖြစ်မလားမဖြစ်ဘူးဆိုလို့ရှိရင်ပစ္စည်းမှာအဆုံးဇောကျင်ပေးမယ်နော်နောက်ကပစ္စုပန်ဘက်မှာပထမဇောထားမယ်ဆိုလို့ရှိရင်အရှိကဟုတ်ထောဒါဆိုလို့ရှိရင်ပစ္စုပန်မှာပထမဇောယူလို့ရမလားမရအောင်ပစ္စုပန်မှာပဇောကျင်နော်နောက်ပစ္စုပန်ဘက်မှာအဆုံးဇောယူလို့ရမလားရတယ်ပစ္စုပန်အဆုံးဇောဆိုရင်အရှိရဇောကနံပါတ်6ဇောစတ္တမဇောနဲ့တတ္တမဇောဒီနေရာမှာတတ္တမဇောမှာယူထားလို့ရှိရင်နံပါတ်6နဲ့နံပါတ်9ကအာတိဝနာတက်တယ်နော်အဲ့ဒါကြောင့်မလို့ဒီဘက်မှာပထမဇောကျင်တယ်ပစ္စည်းမှာအဆုံးဇောကျင်တယ်ပစ္စုပန်မှာပထမဇောကျင်တယ်နော်အားလေးကိုခဏတည်ထားပြီးလို့ရှိရင်ဒီမှာသာမဏေ300ခွန်နာအာတိဝနာပစ္စည်းရဲ့ပါဠိတော်ဒီနာအတိပတိကတ်တို့ပင်အပြည့်စုံဟောရတယ်တဲ့အပြည့်စုံဟောရတယ်ဒီမှာကျွန်တော်တို့ကအဆုံးဇောကျင်ပထမဇောကျင်လို့ပြောတယ်နော်အဆုံးဇောကျင်ပထမဇောကျင်ဆိုတာပထမဇောမှာလည်းပထမဇောရခဲ့လို့ပထမဒီဘက်မှာအဆုံးဇောကျင်တယ်ဆိုလို့ရှိရင်ပစ္စည်းမှာအဆုံးဇောကျင်တယ်ဆိုရင်အရှိကဇောဘယ်နှခုပတ်သက်လဲ6ခုပတ်သက်တယ်အဲ6ခုကိုခန္ဓာဖွဲ့လဲခန္ဓာအပြည့်ရမှာပဲနော်ပစ္စုပန်ဘက်မှာပထမဇောကျင်တယ်ဆိုလို့ရှိရင်ဟိုမှာလဲ6ဇောကျန်တယ်အဲ6ဇောကိုခန္ဓာဖွဲ့ရင်အပြည့်ရမှာပဲအဲဒီခါကျတော့ဒီနင်းဇောတွေသာကျင်တာနမခန္ဓာကရော့เสียအကြောင်းမရှိဘူးဆိုတဲ့အခါကျတော့ဒီထဲမှာကုသိုလ်အကုသိုလ်ကိရိယာအပြာကတတွေပါတယ်အတွက်ကြောင့်မို့လို့သင်္ချာတွေရလည်းရမယ်သင်္ချာတွေရမယ်ဆိုတော့နဝတတရတတိအဓိပစ္စာသေဝိပါအဲ့မှာလေးရေးထားနော်အဓိပစ္စာခုနပစ္စာသာတော့ကလည်းနဝတတရတတိနိအခုအဓိပစ္စာသေဝိပါအတိဝနာကလည်းနဝတတရတတိနိနော်အဲ့တော့ဒီမှာသင်္ချာပါလို့များလဲသင်္ချာပါလို့များလဲဆိုရင်အာတိဝနာပစ္စည်းမှာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်ကိရိယာအာတိဝနာတွေလည်းရှိတယ်နော်အဲရှိတဲ့ကြောင့်မလို့သင်္ချာသုဒ္ဓသင်္ချာအတိုင်းသုဒ္ဓသင်္ချာကိုတွင်းပါမယ်သုဒ္ဓသင်္ချာကိုတွင်းတဲ့ခါကျလို့ရှိရင်အနုလုံမှာဘာကောက်ခဲ့လဲဆိုလို့ရှိရင်အာတိဝနာခုန6ခုလေးကိုတစ်ချက်ပြန်ကြည့်အာတိဝနာနံပါတ်6သမဏ6အကုသိုလ်စနေခတိတုပ္ပမဟာကုသိုလ်ကရိယာဒုတိယတိဇောအစကောက်တယ်ဒုတိယတိဇောစကောက်တယ်ဆိုရင်ပထမဇောကိုကြော်သွားတယ်လေပထမဇောကိုမကောက်ပါဘူးလေမကောက်ပါဘူးဆိုတော့ပထမဇောကဘယ်သွားမလဲပထမဇောကပစ္စနိတ်ကိုသွားမယ်သာမဏေ9ကိုသွားမယ်အဲ့တော့အကုသိုလ်စနေခတိတုပ္ပမဟာကုသိုလ်ကရိယာပထမဇောနော်အဲ့နေပြီးတော့အဝိဇ္ဇနေမဟာကုသိုလ်ကရိယာမလေးခုနမခန္ဓာဒီဘက်ပစ္စနိတ်ကိုကြည့်မယ်အဝိဇ္ဇံတွေပစ္စနိအနုလုံမှာမကောက်ပါဘူးနော်နောက်တစ်ခါဝိဘက်အနုလုံမှာလုံးဝမကောက်ပါဘူးဘာလို့ဆိုတော့ဒီပစ္စုပန်ဓမ္မထဲမှာဝိဘက်မပါဘူးလေနော်ဝိဘက်မပါဘူးဖို့မပါဘူး51ထဲမှာဖို့မပါဘူးနောက်တော့ကဝိဘက်တွေကလည်းအာတိဝနာမတက်ဘူးအာတိဝနာမတက်တော့ပစ္စည်းဒီပစ္စုပန်ဓမ္မထဲမှာလည်းမပါဘူးအာတိဝနာကလည်းလုံးဝကျင်ထားတယ်ဆိုတဲ့ခါကျတော့နအာတိဝနာဖြစ်သွားတာပေါ့ဝိဘက်ဒီအာတိဝနာကလုံးဝကျင်ထားတယ်ကျင်ထားတဲ့ခါကျတော့ဘယ်ထဲဝင်သွားလဲနအာတိဝနာဝင်သွားတယ်နော်နအာတိဝနာဆိုတဲ့ခါကျတော့အဝိဇ္ဇံတွေဝိဘက်36ပဝတိပရိသန္တိနမခန္ဓာ4ပါးယုတ်တရားကလည်းအာတိဝနာတက်เสียအကြောင်းမရှိဘူးဒီမှာယုတ်တရားဘယ်ဘက်မှမပါဘူးဘယ်ဘက်မှမပါတော့ယုတ်တရားဘယ်ထဲသွားမလဲပစ္စနိတ်ထဲသွားမယ်ပစ္စနိတ်ထဲသွားမယ်ဆိုတော့ခါကျတော့နာအာတိဝနာဒီယုတ်အစုံရမယ်နာအာတိဝနာဒီယုတ်အစုံရမယ်သာမဏေ300ခွန်နော်ဒီဘက်မှာပစ္စုပန်ဓမ္မမှာဘာကျင်ထားလဲပထမဇောကျင်ထားတယ်ပထမဇောကျင်ထားတဲ့ကကျတော့ပထမဇောကဘယ်ထဲသွားမယ်ပစ္စနိတ်ထဲသွားမယ်နော်ပထမဇောဆိုတာဘယ်ပထမဇောလဲဒီဇော51ကပထမဇောတွေပထမဇောကိုခန္ဓာဖွဲ့လဲနမခန္ဓာ4ပါးပဲကျန်တဲ့ဇောကြိုက်တဲ့ဇောကိုနမခန္ဓာထောက်ဖွဲ့အတူတူပဲဆိုတော့ဒီပထမဇော51ဒီပစ္စနိတ်ထဲသွားမယ်ဒီထဲမှာဝိဘက်လုံးဝမပါဘူးဝိမပါတဲ့ဝိဘက်ဘလောက်ဒီဘယ်သွားမလဲပစ္စနိတ်သွားမယ်ဒီပစ္စုပန်ဓမ္မထဲမှာရုပ်လုံးဝမရှိဘူးလုံးဝမရှိတဲ့ရုပ်ကဘယ်ထဲသွားမလဲပစ္စနိတ်ထဲသွားမယ်เนาะအဲ့တော့ဒီတရားလေးကိုစဝါဒအနုလုံမှာဟောတယ်စဝါဒအနုလုံမှာမဟောတဲ့တရားကိုပစ္စနိတ်သွားမယ်ပ
ပိစနိသွားမယ်ဆိုလို့ရှိရင်ဒီမှာမဟောတဲ့ပထမဇော51ကပထမဇောပိစနိဝိဘတ်36ပိစနိရုပ်အကုန်လုံးပိစနိအဲ့ဒါဆိုလို့ရှိရင်ဒီလောက်တရားတွေပေါ်နေတာသင်္ချာတွေကလည်းပေါ်ပြီပေါ့နော်သင်္ချာကပါရမယ်နဝတတရတာတိနိသုဒ္ဓသင်္ချာလေးပူဇော်ပါအောင်စေတဇာယောပရိသန္တေကမဇာယောဘာဂိကယောအာဟာရဇာဥရုဇာယောအတညတကမဇာယောပဝတိကမဇာဣတရားတို့သည်နာအတိဝနာပစ္စည်းဤပစ္စုပန်နာဓမ္မဖြစ်သောတရားတို့မြည်ကုန်ထို့ကြောင့်ထိုတရားတို့ကိုဤပစ္စနိနာအတိဝနေနဝတတရတတိနိဟူ၍သင်္ချာတက်၍ဟောအပ်ကုန်ဤနဝကပရိစ္ဆာနဲ့တဟာဇာတာတတရတကပစ္စယနဲ့နေတယတိနိကသာတင်ချာအကုန်လုံးပြုတ်ခွဲမယ်ဆိုလို့ရှိရင်ကုသိုလ်ကမဟာကုသိုလ်ပထမဇောတွေအကုသိုလ်ကလည်းအကုသိုလ်စနစ်ပထမဇောတွေနော်ဒီမှာမဟာကုသိုလ်ပထမဇောပညာသားလေးပါတယ်နော်မဟာကုသိုလ်ပထမဇောခုနကကျွန်တော်ပြောတဲ့51ထဲမှာကုသိုလ်တွေတော်တော်များများရှိပါတယ်နော်ဒါပေမဲ့အပ္ပနာမှာပထမဇောလို့အလယ်ဇောလို့အဆုံးဇောလို့ရှိလားမရှိဘူးအဲ့ဒါကြောင့်မလို့ကုသိုလ်ဆိုလို့ရှိရင်မဟာကုသိုလ်ပထမဇောလေးပဲထွက်လာတယ်နော်မဟာကုသိုလ်ဒါပေမဲ့ကုသိုလ်တစ်ခုထွက်လာလို့ရှိရင်နမခန္ဓာတွေလည်းထွက်လာမှာပဲအဲ့ဒါဆိုလို့ရှိရင်ကုသလံဓမ္မပရိစ္ဆာကုသိုလ်ကုသလံဧကံခန္ဓာပရိစ္ဆာခေါ်ချလိုက်လို့ရတာပဲနော်အဲ့ကြလို့ရှိရင်ထွက်လာတဲ့ပထမဇောလေးကျင့်ထားတဲ့ဆိုတဲ့ကအပ္ပနာတွေကပထမဇောလို့ရေးလို့ရလားမရဘူးအဲ့တော့ပထမဇောအလယ်ဇောအဆုံးဇောဆိုတာဘာကိုပဲပြောတာလဲဆိုရင်ကာမကိုပဲပြောတာအဲ့ဒါကြောင့်မလို့မဟာကုသိုလ်ပထမဇောအကုသိုလ်ဒွါရတပထမဇောအဗျာကတနန္တယကတိတုပ္ပမဟာကရိယာပထမဇောအဝဇန်တွေကောက်လို့ရတယ်ဝိဘတ်36လို့ဝိဘတ်36ပိုတိပဋိသန္ဓေနမခန္ဓာ4ပါးကောက်လို့ရတယ်ရုပ်9မျိုးလုံးကောက်လို့ရတယ်နော်အဲ့ဒါဆိုလို့ရှိရင်ကုကိုဟောမယ်ကုကိုဟောမယ်ဆိုလို့ရှိရင်ကုတလံဓမ္မပရိစ္ဆာကုတလောဓမ္မောဥပ္ပဇ္ဇတိနာအတိဝနာပစ္စယနမခန္ဓာက4ပါးရှိတဲ့ကြောင့်မို့လို့မဟာကုသိုလ်ပထမဇောစေတသိက်38အစိတ်နမခန္ဓာကုတလံဧကံခန္ဓာပရိစ္ဆတယောခန္ဓာတယောခန္ဓေပရိစ္ဆဧကောခန္ဓေဒွေခန္ဓေပရိစ္ဆဒွေခန္ဓာကုတလေနာကုတလနာကုတလောဓမောဟုသောကတ္တပုအယကမဟာကုသိုလ်ပထမဇောစေတသိက်အထက်နဲ့အထက်တိန်တာစေတသိက်အထက်တိန်တာဆိုတဲ့အခါကျတော့ဝေဒနာခန္ဓာတင်ညာခန္ဓာသင်္ခါရခန္ဓာပထမဇောကဝိညာဉ်ခန္ဓာပထမဇောတစ်ပါးတည်းလည်းပဲဝိညာဉ်ခန္ဓာရတာပဲနော်ဝိညာဉ်ခန္ဓာအဲ့ဆိုလို့ရှိရင်ဧကံခန္ဓာပရိစ္ဆတယောခန္ဓာတယောခန္ဓေပရိစ္ဆဧကောခန္ဓေဒွေခန္ဓေပရိစ္ဆဒွေခန္ဓာကတာကောက်ရပါပြီဟိပတတိကောက်မယ်ဟိပတတိကောက်မယ်ဆိုလို့ရှိရင်နာအတိဝနာပစ္စယဟုသောဟိပဣယကပစ္ဆာဇာတာအတိဝနာဝိပါကဤသုံးပစ္စယတတိမှတပါ20ပစ္စယတတိတို့ရဲ့တတိဝိတေတာယဤနော်နေပစ္စုပန်နဲ့ဒုတိယဇောတာရတော့အတိဝနာနဲ့ဝိဘတ်မပါရေဝိဘတ်ကိုနှုတ်ပေးရမယ်တဲ့ဒီမှာအတိဝနာနှုတ်တယ်ဆိုတာနာအတိဝနာမို့လို့အတိဝနာနှုတ်တယ်ဆိုရင်ပြီးတာပဲဒါပေမဲ့ तू ကအတိဝနာဆိုတာဘယ်ဟာစတက်တယ်ဆိုတော့ဖော်ပြချင်လို့အဲ့ဒါလေးရေးလိုက်တာနော်အတိဝနာကဘယ်ဟာစတက်လဲဒုတိယဇောဟောမှာစတက်တယ်အော်ဒီမှာကဘာပဲရှိလဲပထမဇောပဲရှိတယ်အဲ့ဒါကြောင့်မလို့အတိဝနာနှုတ်တယ်နော်အမှန်မှာတော့နာအတိဝနာဆိုလို့ရှိရင်အတိဝနာထက်ကောက်လို့မရအောင်အတိဝနာမဟုတ်တော့တရားမနေ့ကကျွန်တော်အစောကြီးပြောတယ်အတိဝနာမဟုတ်တော့တရားတို့တိတ်ကိုဝေးမတွက်နေရဘူးကျန်တဲ့23ပစ္စည်းဟာအတိဝနာမဟုတ်ဘူးနော်ကာမမဟုတ်တော့တရားကာမမဟုတ်တော့တရားကာမမဟုတ်တဲ့23ပစ္စည်းဟာကာမမဟုတ်ဘူးဒါပြောလိုက်ရင်ရတာပဲဒါပေမဲ့ तू ကဒါအထာကထာရဲ့သဘောတရားလေးတွေပေါ့နော်အထာကထာကဘာပြောတာလဲအတိဝနာဒုတိယဇောမှာစတက်တယ်တဲ့အဲ့ဒါကြောင့်မို့လို့ဒီမှာနဲ့အတိဝနာပစ္စည်းကိုနှုတ်ပြီးတယ်တဲ့နော်အဲ့တော့ဒီမှာကောက်ထားတဲ့အကောက်ကဘာဇောပဲရှိတယ်ပထမဇောပဲရှိတယ်ဒါကြောင့်မလို့ဒီမှာအတိဝနာဖြတ်ပလိုက်တဲ့အတိဝနာမကောက်နဲ့တဲ့နော်နောက်တစ်ခါကုဗျာဆိုလို့ရှိရင်နေခေါ်မြပါဠိတော်ကုတလံဓမ္မပရိစ္ဆအဗျာကတော်ဓမ္မောဥပ္ပဇ္ဇန္တိနာအတိဝနာပစ္စယကုတလေခန္ဒီပရိစ္ဆစိတ်တသမုဋ္ဌာနံရူပံ
စေတသမုဋ္ဌာနရူပံဆိုလို့ရှိရင်ကုသိုလ်ကဘယ်လောက်ရှိတယ်ဒီထဲမှာကုသိုလ်တွေအကုန်လုံးကအတေဝနာတက်တဲ့ကြောင့်မလို့ကုသိုလ်21စေတသိက်38အစိတ်အပေါင်းနာမည်ခန္ဓာစိတ်တစားယုတ်နောက်တော့ကချင်းချင်းနောက်တော့ကမဟာဘုတ်ပစ္စည်းတရားညုဘက်ကအချင်းချင်းနဲ့ဥပါဒယုတ်ကိုနှစ်စင်းကောက်ပေးရမယ်စာမျက်နှာ34 35မှာရှိတဲ့အတိုင်းကောက်ပေးရမယ်နာအတေဝနာပစ္စယဟုသောခိပိတ်အရာကဘယ်နှပစ္စည်းရကောက်မလဲ14ပစ္စည်းရနေပြီးတော့စိတ်တစားကိုဖြစ်တဲ့ကြောင့်မလို့အညာမညာဝိပါကနှုတ်ပေးလိုက်ပြီးတော့ကောက်မယ်12ပစ္စည်းရမယ်နော်နောက်ကုပြာဒီမှာတော့ဒီအကောက်ကပထမဇောတို့ဘာတို့ညာတို့စသည်ဖော်ပြခြင်းတဲ့ကြောင့်မလို့ပြန်ရေးရတာပဲအဲ့ဒီသဘောတက်ဝင်သွားတဲ့ဆိုလို့ချင်းထွေထူးထူးမဟုတ်ပါဘူးနော်ကုသိုလ်ဆိုရင်မကုသိုလ်အကုန်လုံးကဒီပစ္စနိတ်မှာပါလားမပါဘူးကုသိုလ်ပစ္စနိတ်မှာအာတေဝနာဘယ်ဟာစယူသွားလဲဆိုဒုတိယတိဇောကစယူသွားတယ်အဲ့တော့ပထမဇောလေးကိုခြံထားခဲ့တယ်ဒီမှာပထမဇောလေးကိုခြံထားခဲ့တဲ့ကြောင့်ကျွန်တော်ကကုသိုလ်ဆိုရင်ဘာတွေလိုက်ကောက်ပေးရလဲကုသိုလ်ပထမဇောအကုသိုလ်ဆိုလို့ရှိရင်အကုသိုလ်ပထမဇောအဲ့ဒါလေးပဲလိုက်ကောက်ပေးနေရလို့အာတေဝနာပစ္စည်းကိုပြန်ပြောနေရတာเนาะအဲ့တော့ကုပြာဆိုလို့ရှိရင်ကုတလံဓမ္မပရိစ္ဆကုတလောစအဗျာကတောစဓမ္မဥပ္ပဇန္တိနာအာတေဝနာပစ္စယကုတလံဧကံခန္ဓာပရိစ္ဆတယောခန္ဓာစိတ်ဓာသမုဋ္ဌာနိသရူပံတယောခန္ဓေပရိစ္ဆဧကောခန္ဓောစိတ်ဓာသမုဋ္ဌာနိသရူပံဒွေခန္ဓေပရိစ္ဆဒွေခန္ဓာစိတ်ဓာပစ္စည်းတရားပစ္စုပန်စိတ်တရားဟုတ်တဲ့ကြောင့်မလို့ပင်စောကာရပုံ၌ကုသိုလ်ပထမဇောပြခုနအရင်တော့ကုသိုလ်21စေတသိက်38ရေးလိုက်တာပဲเนาะအဲ့တော့ဒီမှာဘာရေးမလဲမဟာကုသိုလ်ပထမဇောပထမဇောဆိုတာလည်းခုနပြောသလိုပဲထပ်ပြီးတော့ repeat လုပ်တာเนาะအပ္ပနာမှာပထမဇောဆိုတာမျိုးရှိလားမရှိဘူးမဟာကုသိုလ်မှာပဲပထမဇောရှိတယ်ကျင်ခဲ့တာလည်းပထမဇောကျင်ခဲ့တယ်ဆိုတော့ပထမဇောတို့အဆုံးဇောတို့ဆိုတာကာမနဲ့ပဲပတ်သက်တာမဟာကုသိုလ်ပထမဇောစေတသိက်38အစိတ်နာမည်ခန္ဓာပိစုပ္ပမကအစိတ်နာမည်ခန္ဓာနဲ့ထိုနာမည်ခန္ဓာပြုတ်တော့ကုသိုလ်စေတစားယုတ်ဟိပတတိကောက်မယ်ပိစုပ္ပမကနာနဲ့ထွက်တယ်ယုတ်လည်းထွက်တယ်ဘဒုကိုကြည့်ပြီးကောက်သွားမယ်နာကိုကြည့်ပြီးကောက်သွားမယ်အဲ့မှာအာတိဝနာပစ္စည်းထုံမယ်ဝိပါကပစ္စည်းထုံမယ်နောက်တစ်ခါဘာထုံမလဲပစ္ဆာဇာတကြီးတော့တမမင်းနဲ့လေနော်ပစ္ဆာဇာအာတိဝနာကပစ္ဆာဇာတကဝိပါကထုတ်ပြရမယ်နော်အာကုဆိုလို့ရှိရင်ထူးခြားတာပါလေပထမဇောအကုသိုလ်12ပထမဇောအစိတ်နာမခန္ဓာအကုသိုလ်ပထမဇောအစိတ်နာမခန္ဓာအကုသိုလ်ပထမဇောမှာစေတသိက်ဘယ်လောက်ရှိလဲစေတသိက်29ပေါ့နော်အကုသိုလ်12ကပထမဇောဆိုလို့ရှိရင်အဲ့ပထမဇောကိုဘာနဲ့သဘောထားပြရမယ်ဆိုရင်လောဘမှုလည်းဖြစ်နိုင်တယ်ဒေါသမှုလည်းဖြစ်နိုင်တယ်မောဟမှုလည်းဖြစ်နိုင်တယ်ဆိုတဲ့အခါကျတော့စေတသိက်29ကောက်လို့ရှိရင်နမခန္ဓာ4ပါးဖြစ်လာမှာပဲနမခန္ဓာ4ပါးဖြစ်လာလို့ရှိရင်အစိတ်အာကုတလံဓမ္မပရိစ္ဆာအာကုတလောဓမ္မဥပ္ပဇ္ဇတိနာအာတိဝနာပစ္စယအာကုတလံဧကံခန္ဓာပရိစ္ဆာတယောခန္ဓာတယောခန္ဓေပရိစ္ဆာဧကောခန္ဓောဒွေခန္ဓေပရိစ္ဆာဒွေခန္ဓာပစ္စည်းတရားကပထမဇောအစိတ်ဒီကောက်မယ်ဟိပတတိကောက်မယ်ဆိုလို့ရှိရင်နာမ်ဖြစ်တဲ့ကြောင့်မလို့23ထဲကနေပြီးတော့အာတေဝနာကပစ္ဆာဇာတကျင်23အာတေဝနာကအကုသိုလ်ထဲမှာဝိပက်မပါတဲ့ကြောင့်မလို့ဝိပါကနှုတ်ပေးလိုက်မယ်ဆိုလို့ရှိရင်21ပစ္စည်းအာကုဗျာဆိုရင်အာကုတလံဓမ္မပရိစ္ဆအပြာကတော်ဓမ္မဥပ္ပစ္စတိနာအာတိဝနာပစ္စယအာကုတလေခန္တေပရိစ္ဆစိတ်ဓာသမုဋ္ဌာနံရူပံအာကုတလေခန္တေကြလို့ရှင်တတိထားပေးကြလိုက်အောင်ပါပဲဗာရေးရမလဲအစိတ်အပေါင်းဒါမဲ့အစိတ်ပေါင်းဆိုမဲ့ပထမဇောအာကုတပထမဇောနမခန္ဓာအစိတ်အပေါင်းဘုဘက်ကစိတ်တစားယုံနောက်တစ်ဆင့်ထပ်ရေးရအောင်မယ်နော်စိတ်တစားအချင်းချင်းဥပါဒယုံအဲ့ဒါလေးကိုလည်းထပ်ရေးရမယ်နောက်တစ်ခါအာကုဗျာဆိုလို့ရှင်အာကုတလံဓမ္မပရိစ္ဆာအာကုတလောစအဗျာကတောစဓမ္မဥပ္ပဇန္တိနာအာတိဝနာပစ္စယအာကုတလံဧကံခန္ဓာပရိစ္ဆာတယောခန္ဓာစိတ်ဓာသမုဋ္ဌာနိသရူပံတယောခန္ဓေပရိစ္ဆာဧကောခန္ဓောစိတ်ဓာသမုဋ္ဌာနိသရူပံဒွေခန္ဓေပရိစ္ဆာဒွေခန္ဓာစိတ်ဓာသမုဋ္ဌာနိသရူပံကောက်လေးဟာပင်စောကာရအာကုတစနစ်ပထမဇောစေတသိက်29အစိတ်နမခန္ဓာထိုနမပိစုပ္ပံဘကထိုနမခန္ဓာပြုတ်သောစိတ်တစားယုံပစ္စည်းတရားကိုပြင်စောကာရဘုံ၌တတ်တော်တက်ပြီးပါပိစုပ္ပံဘကအကုသိုလ်လည်းရှိတယ်စိတ်တစားယုံလည်းရှိတယ်ဘဒုကိုကြည့်ပြီးကောက်ရမယ်အကုသိုလ်ကိုကြည့်ပြီးကောက်ရမယ်
ဒီမှာဘာနှုတ်ပေးမလဲပစ္စာဇာတကဲအာတိဝနာကဲဝိပါကကဲနှုတ်ပေးမယ်နော်နောက်ဗျာဗျာပဝတ္တိကခေါ်မြဲပါဠိတော်ခေါ်မြဲပါဠိတော်ဆိုပေမဲ့အရာကောက်ကြလို့ရှိရင်ဘာလေးကောက်ပေးရမယ်ဝိပါကဗျာကတိကတိယာဗျာကတိဝိပါကဗျာကတိဝိဘက်ဘယ်လောက်ရှိလဲပစ္စနိမှာ36လုံးရှိတယ်ဘာဖြစ်လို့လဲအနုလုံမှာဝိဘက်ကိုလုံးဝမသုံးခဲ့ဘူးမသုံးစားတာဘူးအတေဝနာပစ္စည်းကဘယ်သူ့ကိုမသုံးစားဘူးလဲဝိဘက်ကိုမသုံးစားဘူးဆိုတော့ပစ္စနိမှာဝိဘက်အကုန်လုံးရှိတယ်နော်ဝိဘက်အကုန်လုံးရှိတယ်နောက်တစ်ခါဝိဘက်ကလည်းပထမဇောဒုတိယဇောတွေတော့ပြောလို့မရအောင်ဇောမတက်ဘူးเนาะအဲ့တော့ဇောတက်တဲ့ကိစ္စကပထမဇောကျင်ဘယ်ကပထမဇောကိုကျင်လိုက်တယ်ကရိယာကပထမဇောကိုပဲကျင်လိုက်မှာပေါ့เนาะအဲ့လို့ရှိရင်ရပါပြီအဲ့ဒါဆိုလို့ရှိရင်အတိတုပ္ပပထမဇောမဟာကရိယာပထမဇောအဝဇ္ဇံတွေဝိဘက်36စေတသိက်38အစိတ်အစိတ်နမခန္ဓာထိုနမခန္ဓာပြုတ်သောစိတ်တစားယုတ်ပင်စောထိုနမခန္ဓာပြုတ်သောစိတ်တစားယုတ်နောက်တစ်ချက်ကြတဲ့အခါကျတော့ပင်စောကာရခတိတုပ္ပမဟာကရိယာဒုတိယတိဇောမဟာကုတ်ကရိယာကိုစေတသိက်35အစိတ်ပေါင်းနမခန္ဓာနေပြီးတော့စိတ်တစားယုတ်အဲ့မှာနှစ်ချက်ကောက်တာလေးသတိထားပေးပါနော်ပါဠိတော်ပူဇော်မယ်ပါဠိတော်ကတော့ဟောမြဲပါဠိတော်ပါဝိပါကပြကတိကတိယပြကတိခန္ဒီဝိပါကပြကတောကရိယာပြကတောဧကောခန္တောတိဏ္ဏံမဟုတ်ပါဘူးဟိုပညာဝါဒတွေဝင်လာရင်အပြကတောဓမ္မပရိစ္ဆာအပြကတောဓမ္မောဥပ္ပစ္စတိသဟဇာတနာအတိဝနာပစ္စယဝိပါကပြကတံကရိယာပြကတံဧကံခန္တံပရိစ္ဆတယောခန္ဓာစိတ်တသမုဋ္ဌာနိသရူပံတယောခန္တေပရိစ္ဆဧကောခန္စိတ်တသမုဋ္ဌာနိသရူပံဒွေခန္တေပရိစ္ဆဒွေခန္ဓာစိတ်တသမုဋ္ဌာနိသရူပံအဲ့မှာကတာကောက်နှစ်ချက်ကောက်လေးတတိထားပါမှတ်ထားပါအထူးမှတ်ထားပါနော်အပြာကတံဓမ္မပရိစ္ဆအပြာကတောပဝတ္တိကအပြာကတောဓမ္မောဟုသောကတပုအယကအတိတုပ္ပမဟာကရိယာပထမဇောအဝဇ္ဇံတွေဝိပဿိစတ်တင်တာစေတသိက်အထတိန်တာအစိတ်အစိတ်နမခန္ဓာကိုလေးခွာတာအတိတုပ္ပမဟာကရိယာပထမဇောအဝဇ္ဇံတွေဝိပဿိစတ်တင်တာစေတသိက်အထတင်တာအစိတ်အစိတ်နမခန္ဓာထုံနမခန္ဓာပြုတ်သောစိတ်တစဒွေဝါရအတွက်ရုပ်ကိုဖယ်ပြီးတော့အဲ့ဒါပြဿနာမရှိဘူးအဲ့ဒါပုံသေးကောက်နောက်တစ်ဆင့်ပါထက်ကောက်ရလဲဆိုရင်ပင်စောကာရပုံ၌ဖြစ်သောကခတိတုပ္ပမဟာကရိယာဒုတိယတိဇောမငါကုတ်ကရိယာ6ခုစေတသိက်ပြင်စတင်တာအစိတ်ပေါင်းနမခန္ဓာ၄ဝါဒဟိုဘက်ကစိတ်တစားယုပစ္စုပန်တရားရ၏အနုလုံကဒုတိယတိဇောစိတ်တစားယုတို့ကိုကြံခဲ့၍နာပုရိဇာတာအတိုင်းနှစ်ဆင့်ကောက်ရပါတယ်တဲ့အဲ့ဒါလေးကိုမှတ်ထားပြီးပါနော်နောက်အဲ့မှာကောက်ခိုင်းတဲ့အခါကျရင်ကိုကပုံမှန်ကတစ်ဆင့်ပဲကောက်မှာဒါမဲ့အနုလုံကကြတဲ့အခါကျတော့ဘာကြံနေကကြရင်ပင်စောကာရပုံ၌ဖြစ်တော့ကခတိတုပ္ပမာကရိယာဒုတိယတိဇောမငါကုတ်ကရိယာ6ခုစေတသိက်ပြင်ဆက်တေတာအစိတ်ပေါင်းနမခန္ဓာ၄ဝါဒစိတ်တစားယုပစ္စုပန်တရားရ၏အဲ့လေးကိုအနုလုံမှာကြံခဲ့တဲ့ကြောင့်မလို့ဒီမှာအနုလုံမှာမဟောတဲ့တရားကိုပြန်ကောက်ပေးရမယ်ဆိုတဲ့ကြောင့်မလို့ဒီမှာပြန်ကောက်ပေးရတယ်ဒီကောက်နည်းကဘာမှရှိသေးတယ်ဆိုလို့ရှိရင်နာပုရိဇာတမှာလည်းခုနကနှစ်ဆင့်ကောက်တယ်ဆိုတာမျိုးပြောရတယ်အဲ့လေးကိုမှတ်ထားပေးပါနော်တရားအဓိကတရားကိုပြောချင်ပါရင်တို့တဖြည်းဖြည်းနဲ့ရေးတင်လာတာနော်နောက်ပိုင်းတွေကမြန်မြန်သွားလို့ရတယ်ပရိစ္ဆဝါဒဟိပတ္တိကောက်ဒီမှာလည်းရုပ်ပဲပါတယ်နာမ်လည်းပါတယ်ဆိုတဲ့ခါကျတော့ဘာကျင်လဲဆိုရင်ပစ္ဆာဇာတာအာတိဝနာဤနှစ်ပစ္စည်းမှတပါ22ပစ္စည်းတို့ရဲ့ရတာခါတတိယဤပရိတန်ဒီဟောမြဲပါဠိတော်6ဝါဒမှာဒွေဝါဒကတော့ရုပ်ကိုဖြုတ်ခေါ်ပေါ့နော်ဘာဖြစ်လို့ဟောမြဲပါဠိတော်ဖြစ်ကြတာလဲခုနကတော့အာတိဝနာပထမဇောကျင်လိုက်အခုဒီပဝတ္တိမှာဒုတိယတိဇောကိုပြန်ကောက်လိုက်ရှုပ်နေတယ်နော်ဒီမှာကြားတဲ့အခါကျတော့အနုလုံမှာပရိသတ်တွေကိုလုံးဝမထိခဲ့ဘူးဘာဖြစ်လို့လဲပရိသတ်တွေကအာတိဝနာမတက်ဘူးပရိသတ်တွေအာတိဝနာတက်လို့ရှင်တဲ့လူတွေဘယ်တော့တော့များနေပရိသတ်တွေကအာတိဝနာမရှိဘူးပရိသတ်တွေအာတိဝနာမရှိတဲ့ကြောင့်မလို့အာတိဝနာပစ္စည်းမှာပရိသတ်တွေမဟုတ်တဲ့ကြောင့်မလို့ပစ္စနိမှာပရိသတ်တွေကိုဟောမြဲပါဠိတော်6ဝါဒလုံးအတွက်ခေါ်ပါတယ်နောက်ကတ္တကောက်ကလည်းဟောမြဲတိုင်းပဲဟောမြဲတိုင်းနဲ့ဆိုလို့ရှိရင်ကတ္တကောက်လေးပဲကောက်လိုက်တော့နော်အစိတ်နဲ့16ပေါ့နော်အစိတ်အပေါင်းဟာတရားဝတ္ထုအစိတ်အပေါင်းကတ္တတယုတ်အဲ့တိုင်းကောက်သွားမယ်နော်ဟိပတ္တိကောက်မယ်ဟိပတ္တိကောက်မယ်ဆိုရင်ပရိသတ်နေကြလို့ရှိရင်ဒီပုအာတေဖြုတ်မယ်ပေါ့ဒါလေးထုမယ်ပေါ့နော်အဲယုတ်တရားတွေနံတရားတွေလည်းပါမယ်ဆိုလို့ခါကြတော့ပစ္စည်းတွေများမယ်ဖြုတ်ရမယ်ပစ္စည်းဟာဒီပုအာတေဖြုတ်မယ်
နောက်ဒီမှာပစ္စာဇာတာဖြုတ်မယ်ဒီမှာအာတိဝနာကနှစ်ခါမဖြုတ်မိစေနဲ့အဲ့ဒါပဲနော်အဲ့ဒါဆိုလို့ရှိရင်ဘယ်နှပစ္စည်းရမလဲ4ပစ္စည်းပြုတ်မယ်ဆိုလို့ရှိရင်ပစ္စည်း20ရမယ်နော်ရုပ်တက်ကအာတိဝနာမှာရုပ်တက်တွေပါလာလားတက်တွေအကုန်ပါလာတယ်ဘာဖြစ်လို့ဆိုတော့ရုပ်တရားအနုလုံမှာအာတိဝနာလုံးဝမတက်ဘူးအနုလုံမှာအာတိဝနာလုံးဝမတက်တဲ့ခါကျတော့ပစ္စနိတ်မှာသူတို့အလုံးသူတို့တာဝန်ဆိုပြီးတော့ပါလာတာပေါ့နော်ရုပ်ခုနှစ်မျိုးလုံးရတဲ့ဖြစ်အနုလုံတဟဇာတာကောင်းတိုင်းကောင်းမယ်တဲ့ပါဠိတော်ကပေါ်မြင်ပဲပြီးတော့ဆိုပါမယ်နော်ကတ္တကအနုလုံတဟဇာတာအတိုင်းကောင်းမယ်အနုလုံတဟဇာတာအတိုင်းကောင်းမယ်ဆိုရင်အစပြန်ဖော်ပေးမှာနော်ပထမစိတ်တစားယုံနဲ့ပတ်သက်တဲ့အညွန်လေးတက်ရေးရတယ်ပရိသတ်နေကမ္မဇာယုံနဲ့တက်အညွန်ရေးရတယ်ကျန်တဲ့ယုံ5ယုံကိုပေါင်းပြီးရေးရတယ်အိုက်ကတ္တအကောက်လေးနော်ဟိပတ္တိကတော့ရှင်းပါတယ်ပစ္စာဇာတာချင်း23ပစ္စည်းနန္တတခေါ်တဲ့6ပစ္စည်းနှုတ်ပေးလိုက်ရင်ဘယ်နှပစ္စည်းကြမလဲ14ပစ္စည်းကောက်ပါမယ်ဝတ္ထုကံဟောလို့ရမလားဝတ္ထုကံဟောလို့ရတယ်ဒီမှာဒွေးပင်စာဝန်းကျင်30ပါလားဒွေးပင်စာဝန်းကျင်30မရတဲ့5ပစ္စည်းရှိတယ်ဒွေးပင်စာဝန်းကျင်30မရတဲ့5ပစ္စည်းခေတုအဓိပတိအာတေဝနာဇံမဲ့အဲ့တော့ခုနာအာတေဝနာမှာဒွေးပင်စာဝန်းကျင်30ဟောမလားဟောမယ်တော်သေးတာပေါ့နော်လမ်းကြောင်းပြောင်းပေးလိုက်တယ်နုလုံမှာတော့ဒွေးပင်စာဝန်းကျင်30မပါဘူးအာတေဝနာပစ္စည်းရဲ့အနုလုံမှာဒွေးပင်စာဝန်းကျင်30ပါလားမပါဘူးပစ္စနိတ်မှာတော့အနုလုံမှာမပါရင်ပစ္စနိတ်မှာတေချာသွားပြီပေါ့နော်အဲ့ဒါပါမယ်ကျန်တဲ့ဝိဘကရိယာတွေရှိမယ်ဆိုတဲ့အခါကျတော့အနုလုံပစ္စယဝါဒနဲ့တရားဝါဒမှာဟောမယ်ပါဠိတော်ကဒွေးပင်စာဝန်းကျင်30ရတဲ့ဖြစ်၎င်းတို့ခေါ်မြဲပါဠိတော်ကောင်းမြဲကတောက်ကောက်တဲ့နော်ဟာရိယဝတ္ထုကိုမှီသောစိတ်များအတွက်သုဒ္ဓသင်္ချာတရုပ်ကိုပဲသင်ပြပါမယ်တဲ့ဟာရိယဝတ္ထုကိုမှီတဲ့စိတ်များပထမဒွေးမေဆောင်ဝန်းကျင်30ကိုမှီတဲ့စိတ်အတွက်ကတော့စက္ကာယတနာပစ္စယစကုဝိညာဏစသည်အဖြစ်ပါဠိတော်9စုံအတွက်ကပတာရဝတ္ထုတွေလို့ခေါ်တာပေါ့နော်ပင်ဆောင်ဝတ္ထုကိုပတာရဝတ္ထုလို့ခေါ်တာအဲ့ဒါကိုတော့ဘယ်လိုရေးရလဲဆိုလို့ရှိရင်မစ္စည်းမာယုကဖြစ်ပြီးမတနာတဏ္ဍခါဆိုရင်2ချက်ရေးရတယ်ဟိုဘက်ကဆိုင်ဟာနဲ့စကုဝိညာဉ်တွေတောတာဝိညာဉ်တွေစသည်အဖြစ်ရေးရတယ်နော်နောက်တစ်ခါဟာတရားဝတ္ထုကိုမှီတဲ့ကိစ္စတွေကြတဲ့အခါကျတော့အဲ့မှာနည်းနည်းလေးထူးကြတယ်သောကာရမမှီမဲ့စိတ်တွေကဘာတွေလဲဆိုလို့ရှိရင်ပင်စောကာရအတိတုပ္ပမဟာကရိယာမေဇောအောင်နောက်တစ်ခါအရူပဥပ္ပဆယ်ခြင်းကရိယာပါလားကရိယာမပါဘူးကရိယာတွေကအာတေဝနာတက်သွားတယ်နော်နောက်တစ်ခါနိရောဓတမဘမထားတဲ့အခါနောက်တစ်ခါမတနာတဏ္ဏအခါအဲ့ဒါကိုကောက်သွားတယ်နော်အဲ့ဒါဆိုလို့ရှိရင်အိုက်ခိပတ္တိကောက်လေးတွေကိုပြန်ကောက်မယ်ဒွေပိဆောင်ညင်30အတွက်အနုလုံးဇာမဏ56 59မှာဖော်ပြထားပြီးသားဝတ္ထုကံအတွက်အဗျာကတံဓမ္မောအဗျာကတောဓမ္မောဟုသောကတ္တပုရိယကပရိသတ်နှင့်အစရှိသောနိရောဓတမပမထားတဲ့အခါအနာဂါမိဖို့အရဟတဖို့အားတက်သောရှေ့စိတ်တက္ကနတစ်ချက်ကာလ၌ရှိသောဟာတရားဝတ္ထုမတနာတဏ္ဏအခါသုတိသောစိတ်နှင့်တူဥပတ်သောဟာတရားဝတ္ထုကိုပုရိဇာတနေတရားပိဟတိတုပ္ပမာကိယပတ္တောနောက်ကဗျာနဲ့ပတ်သက်ပြီးတော့အရူပဝိပတ်လေးဒွေးမဆောင်ညင်30ကျင်နဲ့ဝိပတ်စေဘဝဒါလည်းကြောင်းမလို့နော်နောက်စေတသိက်အထတိန်တာအစိတ်အပေါင်းနမခန္ဓာပိစုပန်တရားရဟိပတ္တိကနာနေပါလာတဲ့ခါကျတော့ပစ္စာဇာတာကဲနာအာတိဝနာဆိုတော့အာတိဝနာရဲ့2ပစ္စည်းကျင်တဲ့ခါကျတော့22ပစ္စည်းနောက်ကဗျာကုဗျာအာကုဗျာကုဗျာအာကုဗျာအဲ့တင်ချာ4ချက်လုံးမှာပစ္စယတဟဇာတာတန်တထတန်ပြုတ်တာဝ၄ဝါဒမရပါဘူးတဲ့ဗျာကုဟုတ်ပြီဟိုဗျာပရမှာဗျာမှာပဲ6ဝါဒဗျာရဲ့ပဝတ္တိရဲ့ပရိသတ်ရဲ့6ဝါဒဝတ္ထုကံကနေစပြီးတော့ဘယ်နှဝါဒပဲရမလဲအလယ်2ဝါဒပဲရမှာအဲ့ဒါကိုပြောတာနော်ဗျာကုဒီမှာအထူးလေးတွေပဲပြောပါတော့မယ်ဗျာကုဝတ္ထုံပစ္စယကုတလာခန္ဓာဝတ္ထုံပစ္စယကုတလာခန္ဓာဆိုလို့ရှိရင်ပစ္စည်းတရားတော့ဟ
ဟာတရားဝတ္ထုကုသိုလ်ဟာတရားဝတ္ထုပစ္စုပန်ကိုပဲပြောမယ်နော်ပစ္စုပန်ဘက်ကပါလာမယ်ပင်စောကာရမဟာကုသိုလ်ဆိုလို့ရှိရင်ပါလာမယ်မဟာကုသိုလ်ပထမဇောအစိတ်အပေါင်းနမခန္ဓာပေါ့နော်ဒါပဲရမယ်နော်ဝတ္ထုံပစ္စယဗျာကုကဝတ္ထုံပစ္စယကုတလာခန္ဓာဝတ္ထုံပစ္စယကုတလာခန္ဓာဆိုလို့ရှိရင်ဒီမှာပထမဇောကျင့်ထားတယ်ဆိုတဲ့ခါကျတော့ဒီဘက်မှာပါပစိနိတ်မှာဘာပဲရမလဲပထမဇောပဲရမှာပေါ့နော်ပထမဇောကအဲ့ဒါဆိုလို့ရှိရင်ပထမဇောကျင့်ထားတယ်ဒီ51ထဲမှာပထမဇောကျင့်ထားတယ်ဆိုတာပထမဇောကကာမထဲမှာပဲရှိတယ်ဒီ51ထဲမှာမဟကုတ်ကုသိုလ်တွေမက်လေးတွေလည်းရှိတယ်ဒါပေမဲ့မဟကုတ်ကုသိုလ်မက်လေးကိုဘာကျင့်ထားလဲဘာမှမကျင့်တော့ဘူးဒီမှာအပြည့်ယူထားတယ်အပြည့်ယူထားတဲ့ခါကျတော့မဟကုတ်ကုသိုလ်နဲ့မက်လေးကပစ္စနိတ်ကိုဝင်လာမဝင်ဘူးဒီမှာကျင့်ထားတဲ့ပထမဇောကဘယ်သူနဲ့ပဲပတ်သက်လဲကာမနဲ့ပဲပတ်သက်တယ်ကာမနဲ့ပတ်သက်တဲ့ခါကျတော့ဒီအောက်မှာရှိတဲ့ပစ္စနိတ်မှာရှိတဲ့ကုသိုလ်ကလည်းကာမကုသိုလ်ပဲရှိတယ်เนาะအဲ့ဒါလေးကိုစိတ်ဝင်စားထားပါအဲ့ဒါပင်စောကာရမဟာပင်စောဩတရာတော့ဒီမှာဝတ္ထုပါလာတဲ့ကြောင့်မလို့ပင်စောဩပေါ့เนาะဝတ္ထုံပစ္စယကုတလာခန္ဓာဆိုတော့ပင်စောကာရမှာပဲဒီသင်္ချာရမယ်ဝတ္ထုံပစ္စယကုတလာခန္ဓာဆိုတော့ဟာတရားဝတ္ထုနဲ့ပတ်သက်တာဆိုလို့ရှိရင်ပင်စောကာရမှာပဲဒီသင်္ချာရမယ်ပင်စောကာရမဟာကုသိုလ်ပထမဇောစေတသိက်38အစိပ်ပေါင်းနမခန္ဓာနော်အဲ့ဒါကိုဘယ်တတိနဲ့ရမယ်ပုရိသတာနေတရားတတိပစ္စည်းပြု၍ဖြစ်တော့အာနဲ့ကောက်ရမယ်နော်နှစ်ပစ္စည်းဝါရနှစ်ဝါရပဲရမယ်လေဘယ်နှစ်ဝါရရမယ်ပစ္စယနဲ့နေတရားနှစ်ဝါရပဲရမယ်နော်ဟိပတတိကောက်မယ်ကုသိုလ်ဆိုတော့ဘာကောက်မလဲပစ္ဆာဇာတာအာတေဝနာဝိပါကဒီသုံးပစ္စည်းကျင့်ပေးလိုက်ရင်ရပြီနော်ပစ္ဆာဇာတာလုံးကျင့်ပေးရမယ်နာအာတေဝနာဆိုတော့အာတေဝနာကျင့်ပေးမယ်ကုသိုလ်ထဲမှာဝိပက်မရှိတဲ့ကြောင့်မလို့ဝိပါကကျင့်ပေးမယ်သုံးပစ္စည်းနောက်ဝတ္ထုံပစ္စယအာကုတလာခန္ဓာဝတ္ထုံပစ္စယအာကုတလာခန္ဓာဆိုလို့ရှိရင်ပစ္စည်းဝတ္ထုကဘာဝတ္ထုလဲအာကုသိုလ်အရိယဝတ္ထုပစ္စုပန်မကအာကုသိုလ်ဆို12ခုလုံးကကာမကြီးပဲ12ခုလုံးကကာမကြီးပဲဆိုတော့ပင်စောကာရအာကုသိုလ်12ပထမဇောစေတသိက်29အစိပ်ပေါင်းနမခန္ဓာကဲအာကုသိုလ်ဆိုလို့ရှိရင်ဟိတ်ပတ်ကောက်မယ်ဟိဘက်ကောက်မဆိုလို့ချင်းပစ္ဆာဇာတကဲနာအာတိဝနာဆိုတော့အာတိဝနာကဲဝိပါကကဲကျင်ပြီးကောက်လိုက်ရင်ရပြီနော်နောက်တစ်ခါဝတ္ထုံပစ္စယဗျာကုဗျာဆိုရင်ဝတ္ထုံပစ္စယကုတလာခန္ဓာမဟာဘူတေပစ္စယစိတ်ဓာသမုဋ္ဌာနဝတ္ထုံပစ္စယကုတလာခန္ဓာမဟာဘူတေပစ္စယစိတ်ဓာသမုဋ္ဌာနရူပံဒီဟာကတဟပုရိနိလားတဟနိလားပုရိနိသူကတဟနိနော်အဲ့ဒါဆိုလို့ရှိရင်ကတ္တကောဗျာကုဗျာဆိုလို့ရှိရင်ပထမဝတ္ထုံပစ္စယကုတလာတွေကိုအရင်စဉ်းစားဝတ္ထုံပစ္စယကုတလာဆိုလို့ရှိရင်ပစ္စည်းတရားကကုသိုလ်ဟာတရားဝတ္ထုပစ္စုပန်ဘက်ကမဟာကုသိုလ်ပထမဇောအပေါင်းနမခန္ဓာနောက်တစ်ခါမဟာဘူတေပစ္စယထိုနမခန္ဓာပြုတ်တော့မဟာဘုတ်ကနေပြီးတော့စိတ်တစားယုတ်ကိုကတဟာနိကတိုင်းကောက်မယ်နောက်ကခိပတတိကောက်မယ်ဘယ်ဟာကိုစဉ်းစားမယ်ကုဗျာဆိုတဲ့ခါကျတော့ကုကိုစဉ်းစားလိုက်နော်ကုကိုစဉ်းစားမယ်ဆိုလို့ရှိရင်ဘယ်နှပစ္စည်းရမလဲပစ္ဆာဇာတကဲအာတေဝနာကဲဝိပါကရနှုတ်လိုက်ရင်21ပစ္စည်းအဖြစ်ပေါ်ပြီနော်နောက်ဝတ္ထုံပစ္စယအာကုတလာခန္ဓာမဟာဘူတေပစ္စယစိတ်ဓာသမုဋ္ဌာနံရူပံဒီဝတ္ထုံကအကုသိုလ်ဟာတရားဝတ္ထုဒီအကုတလာခန္ဓာကအကုသိုလ်12ပထမဇောထုံနမခန္ဓာပြုတ်တော့မဟာဘုရားနေပြီးတော့စိတ်တစားယုသူကပုရိနိသူကတဟာနိကတာကောနောက်ကဟိဘက်ကောက်မှဆိုလို့ရှိရင်အကုတလာခန္ဓာကိုစဉ်းစားအကုတလာခန္ဓာဆိုတဲ့အခါကျတော့ပစ္ဆာဇာတကဲအာတိဝနာကဲဝိပါကကဲနှုတ်လိုက်လို့ရှိရင်ရပြီနော်နောက်တစ်ခါတင်ချာကကုဗျာကိုတွားမယ်ကုဗျာဘယ်တင်ချာရင်လာမယ်ကုဗျာကုဆိုလို့ရှိရင်ဒီမှာတရားတွေရနေနော်တရားရနေတော့ကုဗျာကုဆိုရင်ကုတလံဧကံခန္တင်္စဝတ္ထုံ္စပစ္စယတယောခန္ဓာတယောခန္တိ္စဝတ္ထုံ္စပစ္စယဧကောခန္ဓာဒွေခန္တိ္စဝတ္ထုံ္စပစ္စယဒွေခန္ဓာအဲ့ဒါဆိုလို့ရှိရင် तू ကတဟာနိ तू ကပုရိနိဒီကုကဘာကုလဲမဟာကုသိုလ်ပထမဇောစေတသိက်38အစိတ်စိတ်နမခန္ဓာအစိတ်စိတ်နမခန္ဓာနောက်ဒီဘက်ကဒီဝတ္ထုကဘာဝတ္ထုလဲ
ကုသိုလ်ဟာတရားဝတ္ထုဒီဘက်ကအစိတ်အစိတ်နာမည်ခန္ဓာသူကတဟာနိသူကပုရိနိဟိပတတိကောက်မယ်ဒီကုသိုလ်ကိုကောက်မယ်ကုသိုလ်ကိုကောက်မယ်ဆိုလို့ချင်းဘာတွေကျင်ပေးမယ်ပစ္ဆာဇာတကေအာတိဝနာကေဝိပါကကေကျင်ပေးလိုက်နော်နောက်တစ်ခါဝတ္ထုံနဲ့ကုဗျာဗျာကုဗျာဗျာဆိုလို့ချင်းကုတလေခန္ဒေသာမဟာဘူတေသာစိတ်ဓာသမုဋ္ဌာနံရူပံနော်အဲဆိုရင်ဒီကုခံကဘာကုခံလဲမဟာကုသိုလ်ပထမဇောအစိတ်ပေါင်းနမခန္ဓာအစိတ်ပေါင်းမဟာဘုတ်စိတ်တစားယုတ်နော်မဟာဒီမှာလေ1-3နှစ်နဲ့မြေထားလို့ရှိရင်အစိတ်ပေါင်းလေမဟာကုသိုလ်ဆိုပေမဲ့ဟိုမှာပထမဇောပဲကျင်လိုက်တာကုသိုလ်တွေကဒီကုသိုလ်51ထဲမှာမဟာကုတ်တွေလည်းရှိတယ်မက်တွေလည်းရှိတယ်တို့တော့ညာလဲအဲ့မဟာကုတ်နဲ့မက်ကိုအဲ့မှာအကုန်ကောက်ထားတယ်ဘာဇောမှမဖယ်ထားဘူးအကုန်ကောက်ထားတဲ့ဆိုဒီဘက်ကိုပစ္စနိတ်ကိုကျင်းလာတာပထမဇောပဲဆင်းလာတာပထမဇောပဲဆင်းလာတယ်ဆိုရင်ပထမဇောကဘယ်သူနဲ့ပဲပတ်သက်လဲကာမနဲ့ပဲအဲ့ဒါမို့ကာမပဲလိုက်ကောက်ပေးနေရတာဟို51ကိုမသုံးရင်တော့မဟုတ်ဘူးเนาะဘာပဲဆင်းလာလဲကာမပဲဆင်းလာတာเนาะအဲ့ဒါကြောင့်မလို့မဟာကုသိုလ်ရှိအစိတ်ပေါင်းနမခန္ဓာအစိတ်ပေါင်းမဟာဘုရားနေပြီးတော့စိတ်တစားယုတ်သူတို့တွေအကုန်လုံးဟာတဟနိပဲသူနဲ့ကုသိုလ်ဟာစိတ်တစားယုတ်ကိုလည်းတဟဇာတဘုရားနေပြီးစိတ်တစားယုတ်ကိုလည်းတဟဇာတเนาะအဲ့ဒါဆိုလို့ရှိရင်တဟနိနော်ကောက်နေဟိတ်ပတ်ကောက်မယ်စိတ်တစားယုတ်ဆိုပစ္ဆာဇာတကျင်23နန္တတ6ခုကျင်14စိတ်တစားယုတ်ဆိုတော့အညာမညာထက်ကျင်အနောက်ဝိပါကကျင်12နော်နောက်တစ်ခါကုတလင်းစအဗျာကတင်စဓမ္မပရိစ္ဆနောက်ပစ္စယသူကနှစ်ဝါရပဲရှိတယ်လေနော်ကုတလင်းစအဗျာကတင်စဓမ္မပစ္စယကုတလောစအဗျာကတောစဓမ္မဥပ္ပဇန္တိနာအာတိဝေနာပစ္စယကုတလံဧကံခန္တင်စဝဋ္ထုံစပစ္စယတယောခန္ဓာတယောခန္တေစဝဋ္ထုံစပစ္စယဧကောခန္နောဒွေခန္တေစဝဋ္ထုံစပစ္စယဒွေခန္ဓာကုတလေခန္တေစမဟာဘူတေစစိတ်တသမုဋ္ဌာနံရူပံအဲ့ဒါဆိုလို့ရှိရင်ဟိပ္ပနဲ့ကတ္တကောက်မယ်ဆိုလို့ရှိရင်သူကမဟာကုသိုလ်ပထမဇောစေတသိက်38အစိတ်နမခန္ဓာအစိတ်နမခန္ဓာကုသိုလ်ဟာတရားဝတ္ထုနဲ့ကုသိုလ်နမခန္ဓာအစိတ်နမခန္ဓာသူကတဟာနိပုရိနိသူတို့ကကုသိုလ်မဟာကုသိုလ်ပထမဇောအစိတ်နမခန္ဓာအစိတ်အပေါင်းနမခန္ဓာအစိတ်နမခန္ဓာမဟာဘုတ်ထုမဟာဘုတ်နဲ့စိတ်တစားယုတ်သူကအကုန်လုံးတဟာနိအဲ့ဒါကတ္တာကောဟိပ္ပကောက်မယ်ဆိုလို့ရှိရင်ဒီမှာကုသိုလ်နမခန္ဓာလည်းရှိတယ်စေတစားယုတ်လည်းရှိတယ်ဘယ်လိုကြည့်ပြီးကောက်မယ်ကုသိုလ်နမခန္ဓာကိုကြည့်ပြီးကောက်မယ်ဆိုလို့ရှိရင်ပစ္ဆာဇာတာအာတိဝနာဝိပါကကျင်ပြီးကောက်လိုက်နော်အားဆိုလို့ရှိရင်အာကုတလင်းစအဗျာကတင်စဓမ္မပစ္စယအာကုတလောဓမ္မဥပ္ပဇ္တိနာအာတိဝနာပစ္စယအာတိဝနာပစ္စယဆိုရင်အာကုသိုလ်စနစ်ပထမဇောအကုသိုလ်စနစ်ပထမဇောစေတသိက်29အစိတ်နမခန္ဓာစနစ်ပထမဇောအစိတ်နမခန္ဓာအကုသိုလ်ဟာတရားဝတ္ထုအကုသိုလ်စနစ်ပထမဇောအစိတ်နမခန္ဓာသူဟာတဟာနိပုရိနိနော်နောက်တစ်ခါအကုတလင်းစအပြဟိပတတိကောက်မဆိုရင်အကုသိုလ်ကောက်နော်အကုသိုလ်ကောက်မဆိုလို့ရှိရင်ဘာကောက်မလဲပစ္ဆာဇာတကေအာတိဝနာကေဝိပါကကေနှုတ်ပေးမယ်နော်နောက်ကအကုဗျာအကုတလင်းစအဗျာကတင်စဓမ္မပရိစ္ဆာအဗျာကတောဓမ္မောဥပ္ပဇန္တိနာအာတိဝနာပစ္စယအကုတလေခန္တေစမဟာဘူတေစစိတ်တသမုဋ္ဌာနံရူပံအကုန်လုံးဟာတဟာနိအကုသိုလ်ကလည်းစိတ်တစားယုတ်ကိုမဟာဘုတ်ကလည်းစိတ်တစားယုတ်ကိုတဟာနိနောက်နင်ဟိတ်ဘက်ကောက်မှဆိုရင်စိတ်တစားယုတ်ဖြစ်တဲ့ကြောင့်မလို့14ပဲကြော်ပြောတော့မယ်နော်14တရားဘာနှုတ်မလဲအညာမညာရဲ့ဝိပါကရဲ့နှုတ်နော်နောက်ကအကုတလင်းစအဗျာကတင်စဓမ္မပရိစ္ဆာအကုတလောစအဗျာကတောစဓမ္မဥပ္ပဇန္တိနာအာတိဝနာပစ္စယအကုတလံဧကံခန္တင်စဝဋ္ထုံစပစ္စယတယောခန္ဓာတယောခန္တေစဝဋ္ထုံစပစ္စယဧကောခန္နောဒွေခန္တေစဝဋ္ထုံစပစ္စယဒွေခန္ဓာအကုတလေခန္တေသမဟာဘူတေစစိတ်တသမုဋ္ဌာနံရူပံကတ္တကောက်ကဒီအကုန်လုံးကောက်ပေးရကတ္တကောက်အကုန်လုံးကောက်ပေးရမှာစနစ်ပထမဇောစေတသိက်29အစိတ်နမခန္ဓာအစိတ်နမခန္ဓာတဟာနိဝတ္ထုနဲ့ပုရိနိ
ตัวตหานิกตาကောက်ကောက်နော်နောက်တစ်ခါဟိပတတိကောက်မယ်ဆိုလို့ရှိရင်ဘာကိုပဲကြည့်ပြီးကောက်လိုက်မလဲအကုသိုလ်စနစ်ကိုပဲကြည့်ပြီးကောက်လိုက်မယ်ဆိုလို့ရှိရင်ပစ္ဆာဇာတာနာအတေဝနာဆိုတော့အတေဝနာဝိပါကကျင်ပြီးကောက်လိုက်လို့ရှိရင်ရမယ်နော်အဲဆိုလို့ရှိရင်နာအတေဝနာပစ္စည်းပြပါမယ်အဒီနေ့တော်လိုက်အောင်နော်